ဘုန်းတော်အားလုံးဒကာဓမ္မတွေ38ပြောင်းမင်္ဂလာမှာပါတယ်နော်ဗန္ဒိတာနေစာတေဝနာပညာရှိသူတော်ကောင်းကုန်မိဝဲစိတ်ကခြင်းဤကောင်းကျိုးများလို့ဒီလိုပဲနာယူမှတ်တာပေါ့နော်နောက်တရားနာပဲဘယ်လိုခေါ်တော့ပညာရှိသူတော်ကောင်းကုန်မိဝဲစိတ်ကခြင်းဤကောင်းကျိုးများကောင်းကျိုးများဒါပညာရှိသူတော်ကောင်းကုန်မိဝဲစိတ်ကခြင်းဟာမင်္ဂလာပဲဆိုပြီး38ပြောင်းမင်္ဂလာမှာပါတယ်အဲ့ဒီမှာဒါနှစ်ပွားပေါ့နှစ်ခုမြောက်တော့မင်္ဂလာပေါ့နော်38ပြောင်းမှာနံပါတ်1ကအာတိဝနာစပါဠိနဲ့ဗါတယ်လေအဘိဓေကလုံမိုက်ကိုမပေါင်းနေနော်လူစိုးလူမိုက်တွေကိုမပေါင်းပါဘူးလူစိုးလူမိုက်တွေကလောကမှာအမတန်များတယ်အမတန်များတဲ့အတွက်ဘုရားရှင်ကဆောင်ရန်ရှောင်ရန်မှာဆောင်ဖို့ထဲရှောင်ဖို့အရင်ဟောတယ်ရှောင်ဖို့ရှောင်ကြရတဲ့ရန်များတယ်နော်ဂျာမိုင်းအားနေတဲ့ဒကမကြီးတွေဒကကြီးတွေဟိုနောက်မှာတွတ်ထိုင်လို့ရတယ်ခုံနေရှိတယ်နော်ဂျာမိုင်းအားနေခုံနဲ့ထိုင်ပြီးဖွင့်ပေးတယ်အဲကြတော့ဒါလူမိုက်ကိုမပေါင်းနေပညာရှိသူတော်ကောင်းမိဝဲစိတ်ကပါနော်ဒီလူမိုက်ကိုမပေါင်းဖို့ကတော့ဘုန်းကြီးကဟိုဒါဝါရှင်တန်ဒီစီမှာဟောခဲ့ပြီနော်အခုကပန္တိတန်နေစာတူနော်ပညာရှိသူတော်ကောင်းမိဝဲစိတ်ကပါလောကမှာပညာရှိသူတော်ကောင်းဆိုတာကအမှားအမှန်အကြောင်းကျိုးကောင်းဆိုးတွေကိုဝင်ပန်ပိုင်ချတုံးတက်နိုင်တဲ့ပုဂ္ဂိုလ်ဗုဒ္ဓရဲ့တရားဓမ္မတွေနဲ့အညီလိုင်းနာကြင်ကြံပြီးတော့မိမိကိုယ်တိုင်လည်းကြင်ကြံပြီးသူတော်ဘာတွေကိုလိုင်းနာကြင်ကြံမှုတွေဟောကြားဆုံးမတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်ကပညာရှိသူတော်ကောင်းနော်ပညာရှိဆိုတာကဘွဲ့တွေဒီဂရီတွေနဲ့တွားပြီးဆုံးဖြတ်လို့မရဘူးနော်တချို့ကဘွဲ့တွေအများကြီးရတယ်ရပေမဲ့တရားကိုလက်တွေ့မကျင့်ဘူးဆိုရင်ဒါပညာရှိသူတော်ကောင်းပိတာတယ်လို့ပြောလို့မရဘူးနော်ရရဒီတိုင်းပဲမိုက်ကနည်းနည်းဝေးရင်အတန်တိုးလို့လေဘောလည်းနဲ့ပဲ깟ဟောလိုက်တော့တယ်နော်နည်းနည်းကပ်ပြောမှအတန်ကျေဘောကလည်းလေအားနည်းတယ်အဲကြတော့ပညာရှိသူတော်ကောင်းဆိုတာမမေကိုယ်တိုင်လည်းဗုဒ္ဓရဲ့ဆုံးမတွေကိုလိုက်နာကျင့်ကြံနေသူတော်ဘာတွေကိုလည်းမျှဝေတယ်ဒါပေမဲ့ဒါအနည်းဆက်ဆုံးအောက်စေဘုဖို့များအခုအနည်းဆက်ဆုံးမြင်တာဆုံးကဘာလို့ပါလဲဆိုရင်ဒါတော့အခုဒါဒီကမ္မတော်ကိုယ်ကိုယ်တည်းယခုဆရာတော်ဘုရားတော်နော်ဒီဆရာတော်ဘုရားကိုဒီကမ္မတွေကိုယ်ကိုယ်ခင်ရတယ်အမတန်ကိုကုတ္တကံကောင်းတဲ့တက္ကသိုလ်မတွေပဲနော်တရားဆရာတော်ဘုရားကဒါဘိက္ခာဒါပိဋကတ်၃ပုံပြည့်ကြံနေလीနော်နည်းနည်းလေးပဲကျန်တာဗျာကျမကြီးအားနေရတယ်ဆရာတော်ဆက်မဖြည့်ဖြစ်တာဖြည့်အောင်ပါပဲပိဋကတ်၃ပုံစောင့်တကယ်တော့ပြောရရင်ဒါတုတ္တဗုဒ္ဓပေါ့နော်ဗုဒ္ဓရဲ့တရားဓမ္မတွေကိုရင်ထဲမှာကိန်းပြီးတော့ဒီလိုမျိုးဒါဓမ္မတွေကိန်းပြီးတော့ပြည့်ပြည့်စုံနေဆရာတော်ဆိုတော့အမတန်ရှားတယ်အမတန်ရှာလက်ချိုးရည်လို့ရတယ်နော်ဒါဆရာပြားကောင်းတာမမှုဘူးကျမရေးတာမဖောက်ခဲ့ဘူးဆိုရင်ဒါဆရာပြားကတိပိဋကပဲနော်အခုလည်းတိပိဋကပါပဲဘုရင်တို့ရင်ထဲမှာနော်တကယ်ဒါနည်းနည်းလေးပဲကျန်တယ်ဒါပိဋကတ်သုံးပုံဆောင်ဆရာပြားဘုရင်တို့သာသနာမှာအမတန်ကိုခက်ခဲတယ်အမတန်ခက်ခဲတယ်ဒီစာမွေးပွဲတွေဒီစာပေတွေဘုရင်ကကိုရင်ဘဝတွေကအောင်နေတာလေဒီဆရာတော်ကနော်တချို့စီအသက်40လောက်ရှိတယ်နော်ကြံမပြီးကြတယ်မအောင်တာတွေရှိတယ်ဆရာတော်ဘုရားကကိုယ်ရဘွားတွေအားရတယ်ပြီးပြီတဲ့18တရားဓမ္မစီရအောင်တာလေအသက်19တရားနော်ဒီလိုဒါအသက်19မှာဆိုဒါပရိကတ်တော်မှာဝိနည်းပရိကတ်တွေပါလိတော့အကုန်အောင်သွားပြီတယ်နော်အမတန်ကိုပါရမီရှင်ဆရာတော်ဘုရားကဒါဟောလို့အချင်းရောအစင်ရောပြည့်စုံတယ်ပြောရမယ်ဟောတချို့ပုဂ္ဂိုလ်တွေကပညာတွေတတ်တယ်ဘွားတွေလည်းကြားတယ်ဒါပေမဲ့မန်တွေအမတန်ကြီးဖုံးရတဲ့ကတွေ့ရတဲ့ကမှာပူလောင်တယ်အေးချမ်းမှုကိုမပေးဘူး။ဒါပညာရှိသူတော်ကောင်းတွေဆိုတာကတော့ဖုံးတဲ့ကအေးချမ်းမှုကိုပေးတယ်။ဒါမနေ့ကဆိုရင်လည်းဘုန်းကြီးတို့ပြန်မလာတာပဲနော်။အဲဒါပေမဲ့ဆရာတော်ဘုရားနဲ့စကားတွေပြောတရားတွေဆွေးနွေးနေနော်။ပြုံးပြုံးရွှေရွှေရည်ရည်မောမောအာဝတိကဝေါအမတန်ကိုချေပြောတာပဲဆရာတော်ဘုရားအာဂန္ဓုကဝေါအဲအဲ့ဒါဆရာတော်ဘုရားနဲ့စကားတွေပြောရင်းနဲ့အမောပြေသွားခဲ့တယ်။ပြောလို့ဒါကတော့ဝဲရတဲ့ဆရာတော်တွေစာတတ်တဲ့ဆရာတော်တွေရှိကောင်းရှိပဲရှိခဲ့တယ်ဆိုပေမဲ့ဒီလိုသဘောထားပြည့်တဲ့ဆရာတော်ကပုံမှန်တန်ရှားတယ်ဆရာတော်ပြစာပေပိုင်းဆိုင်ရာမှာလေဘုရုသာသနာမှာတကယ်ရှားပါတယ်ဆရာတော်ပြေလောကီရောလောကောဗျာနော်တကယ်ဒါအင်္ဂလိပ်လူတွေလည်းတက်ကြွရတာဆရာတော်ပြမလို့လေ့လာပါလဲဆိုအကောက်ကိုကြည့်ပြီးလေ့လာတာပဲပြီးရောနော်ညံကောင်းတာလေနော်သူများတွေနှစ်ပေါင်းများစွာကြိုးစားရတဲ့အရာတွေဆရာတော်ပြကဒီအလိုအချိန်နည်းနည်းလေးနဲ့
ဘုန်းကြီးတို့စာပေမှာဟိုကတက္ကသဘာသာဆိုတာရှိသေးတယ်အမှန်တန်ခက်တယ်အဲ့ဒါလေဆိုတော့ဒီတိုင်းလေးကောက်ကိုလေးလာပြီးစာတော်ရေးနေနော်ဒီလိုမျိုးပေါ့ဘာသာပေါင်းစုံတက်ကြွနေကဲအဓိကပြောလို့တာကပညာရေးတက်တာကိုလည်းကြီးညိုလေးစားရတယ်အဲ့ဒါနဲ့ပိုခက်ခဲတာမိမိရဲ့မန်ကိုချိုးနေပြီးတော့သူတော်ကောင်းပီတာကိုပို့ခတ်တာဆရာတော်ပြားကအချင်းရောအစင်ရောပြည့်စုံတယ်ဆိုတော့အဲ့ဒါပြောတယ်တချို့ဆရာတော်တွေကဘွဲတွေကုန်းနေအရန်များတယ်မန်တွေလည်းကြီးတယ်ဗျာနော်မန်တွေကလည်းကြီးတယ်ပူလောင်တယ်ပေါ့ဖူးရတဲ့ခါမှာလေဖူးမြင်ရတဲ့ခါမှာပူလောင်နေဒါဆရာတော်ပြားအဲ့ဒါလိုမှမဟုတ်ဘူးနော်အများရန်ပြောရှင်ပြီးတော့မမနာကင်းတယ်ဆရာတော်ပြားဂါရဝနိဝါဒနဲ့ပြည့်ပြည့်စုံတယ်ဆရာတော်ပဲအကဲအဲ့တော့တရားဒီကဓမ္မတွေဒီလိုဆရာတော်ပြောအောင်မိဝဲစိကဲ့ခွင့်ရတယ်ဆိုတော့အမတန်ကိုကံကောင်းတယ်ပညာရှိသူတော်ကောင်းအောင်မိဝဲစိကဲ့ခြင်းဟာမင်္ဂလာနော်ဒါလောကီလောကကြီးပွားချမ်းသာကြောင်းဒီလိုပညာရှိသူတော်ကောင်းတွေကိုမိဝဲစိကဲ့ခြင်းကြောင်းရရှိလာတဲ့ကောင်းကျိုးတွေအပိုင်တော်ဘုရင်တော်မြတ်စွာဘုရားကိုရှင်အာနန္ဒာကလျှောက်ထားတာ၄ရှိတယ်နော်ဘုရင်တော်ကြီးတော်ဘုရင်မြတ်စွာဘုရားနိဗ္ဗာန်ကိုရောက်စေဖို့အတွက်ဒါကလျာဏမိတ်္တာတည်ဖို့တော့မိတ်ကောင်းဆွေကောင်းရှိဖို့အမတန်အရေးကြီးတယ်ဒီကလျာဏမိတ်္တာလို့ခေါ်တဲ့မိတ်ကောင်းဆွေကောင်းရှိခဲ့ရင်နိဗ္ဗာန်ရောက်ဖို့အတွက်တဝက်တည်ကြတယ်လို့ဘုရားတပည့်တော်ဒီလိုနှလုံးသွင်းမိပါတယ်ဗျာဒီလိုမြတ်စွာဘုရားကိုလျှောက်ထားတယ်ရှင်အာရဏာကသူ့ရဲ့စိတ်ကူးကိုဘုရားကိုလျှောက်ထားတယ်ဒီအချိန်မှာဘုရားမြတ်စွာဘုရားကမဂ္ဂအနန္တဒီကလျာဏမိတ်္တာတည်ဖို့တော့မိကောင်းဆွေကောင်းတာရှိမယ်ဆိုရင်နိဗ္ဗာန်ရောက်ဖို့အတွက်ရှောင်းနှုံးပြေကိုတည်ကြတယ်တဝက်တည်ကြတာမဟုတ်ဘူးလေငါဘုရားရှင်တည်ဖို့တော့ကလျာဏမိတ်္တာကိုမိဝဲစိတ်ကခြင်းအပဲเนาะဒီကဓမ္မတွေရဟန်းတော်တွေတတ္တဝါတွေကမဟုတ်နိဗ္ဗာန်ကိုရကြတယ်တဲ့เนาะအဲအဲ့ဒီတိုင်းပဲကလျာဏမိတ်္တာတည်မိကောင်းဆွေကောင်းထပ်ပြောရင်ပညာရှိသူတော်ကောင်းတွေတည်เนาะမဖို့နိဗ္ဗာန်ကိုရောက်ဖို့အတွက်ကရောင်နှုံးပြေကိုအရေးကြီးတယ်။ရောင်နှုံးပြေကိုနော်ရောင်နှုံးပြေနော်ဆရာလွဲရင်သွားပြီတရားတစ်လျှောက်လုံးအောင်နော်ဆရာလွဲရင်တော့သွားပြီနဖူးစောနဲ့ဒူပုံခံကကိုယ်ွယ်ပါလေဆရာလွဲကငရဲအပဲအမြင့်တွဲဝတ်ွယ်ရှည်လျားရာဆရာလွဲရင်နော်နော်ဘလောက်ပဲကြီးညိုကြီးညိုဘလောက်ပဲကိုယ်ွယ်ကိုယ်ွယ်ဝတ်ွယ်ရှည်လျားရာပါတာကြရတယ်မလဲကြည်ကြည်နော်သူတော်ဘာတာကိုတိုက်ခိုက်တာတော့မဟုတ်ဘူးအိန္ဒိယမှာအခုရတိတာဖွင့်တာအဝတ်စားမဝတ်တဲ့ဂျိန်းဖုံးကြီးနေရှိသေးတယ်ဒါပေမဲ့ကြည်ညိုကြတာသူ့တော်ဝကနဲ့သူပဲတအားကိုဝတ်သွားပြီးကြည်ညိုနေကြတာဘာပစ္စည်းဘာအဝတ်စားမမဝတ်တာဒါမှယဟန်တာဆိုပြီးတော့လေဒီလိုမျိုးဘုရားရှင်လက်ထက်ကထပ်ပြောရရင်ဂျိန်းပါတာကလေဗုဒ္ဓဘာသာတက်တော့ရှေ့ကြတာဗျာဘုရားမပွင့်ငင်နေရရှိတာလေဒီပုဂ္ဂိုလ်တွေအခုချိန်ကြီးလေကြည့်ညိုကိုကိုွယ်တဲ့သူတွေအများကြီးပဲဒါပေမဲ့ဘလောက်ပဲဆရာဘလောက်ပဲကိုကိုွယ်ကိုကိုွယ်ဆရာလွှဲရင်တော့တန်ရာရှည်မှာပဲထို့နည်းတူပဲဘုဒ္ဓဘာသာအแทမှာဘုဒ္ဓဘာသာဖြစ်နေပြီမင်းဖျားဆုံးမနဲ့မကန့်ညီတဲ့အရာတွေဟောပြောတွင်တင်နေတာလေအများကြီးပဲဒီလိုဆရာတွေကိုတွားပြီးဆရာတွားတင်လိုက်ဒုက္ခရောက်တန်ရာတလျှောက်လုံးဒုက္ခရောက်ဒီကဘုန်းကြီးတို့ဒီမိချီကန်ကတရားတော်မကြီးကံကောင်းနေဆိုတာကဒီလိုဆရာတော်ဘုရားကိုတရားတော်မကြီးကိုကိုွယ်ခွင့်ရနော်အမှန်တည်းလက်လာပဲလက်မမှတ်ဘူးဗျာကောင်းလဲမမှတ်ဘူးဗျာနော်ဖိုးတို့ကဒီเจ้าမှနေလေဒီเจ้าမှတည်သေးတော့နေဆိုပြီးတော့လူလူပြောရရင်ရှင်းရှင်းပုံပုံလင်းလင်းပြောရရင်မြောက်ပြပြောနေစားအเจ้าလုံးဝမရှိဘူးနော်ဘုန်းကြီးပြောတာတွေမှားရင်လည်းထောက်ပြလို့ရတယ်လေနော်ဒီမှာဆရာတော်ပြောကောင်းလဲမမှတ်ဘူးလက်လာပဲလဲမမှတ်ဘူးနော်ဒါညာဆရာတော်ပြောသူရေးတဲ့စာအုပ်တွေထုတ်ပြတယ်တောင်းဆရာတော်ပြောကလှူထားတာလေနော်လူသားတာတည်းဒါအမေဆုံးကနေပြီးတော့အားလုံးများများဖြတ်နိုင်ပါစေဆိုပြီးများများဖြတ်နိုင်တဲ့ပုံစံတွေကိုအပြီးလူသားတာဒီရနဲ့ပတ်သက်တဲ့ခံစားခွင့်တွေတကယ်တမ်းဆိုရင်အများကြီးပဲဆရာတော်ဖရာရည်ထက်မတွက်ဘူးဒီကျန်းစာတော်တော်ဖြစ်ဖို့ဆိုတာတကယ်နော်နှစ်ပေါင်းများစွာထပ်ပြောရဘဝပေါင်းများစွာနဲ့ပါဆိုင်တယ်အသေးဘဝရဲ့အသေးဘဝမှာတုန်းကဆရာတော်ဖရာဖြစ်ချင်းခဲ့တဲ့ပါရမီတွေကျင့်ကြံခဲ့တဲ့အားတွေရောဒီဘဝမှာတကယ်ပင်ပန်းခံပြီးစူးစမ်းခဲ့တဲ့အားတွေပေါက်ဆက်ပြီးမှဒီစာအုပ်တအုပ်တအုပ်ဆိုတာဖြစ်လာတာတာမန်မထင်နဲ့ထားပါတော့ဒီလိုမျိုးစာတော့ဗျာမမနာမရှိဘူးဂုံမမဲ့လဘတကာရတိလောကမမဲ့အဲ့ဒါကမနဲ့ရဲ့အကြီးမားဆုံးတတ်မှာကြီးဒါပရမတတ်မှာပဲကာမတတ်ကာမဂုံနေနဲ့လှည့်စားတာရဟန်းတော်တွေက
နိဗ္ဗာန်ရောက်ချင်တယ်တန်တရာဝေါကလွတ်မြောက်ချင်တယ်ဆိုပြီးတချို့ကဘုန်းကြီးတော်ဝတ်တာမနဲ့ရဲ့ကာမဂုဏ်တက်မှတွေ့တာနေကြတော့တာပဲလက်လာပဲရချင်ကြတယ်အနမဲကြီးကြကြအယုဒေခံချင်ကြလဘတ်တက္ကာရတိလောကတွေနေမျောနေကြတယ်ကာမအရင်ကြောမျောတဲ့ဘုန်းကြီးတွေအများကြီးပဲဒီထဲမှာတက္ကာရမတို့ကိုကိုယ်ကြဲဆော်တော့ပြမပေါ့ဒါအမတကောဝမ်းသာကြုံမှုစရာဒီမချီကန်နေမှာဒီလိုဆော်တော့ပြရှိမယ်လို့တော့ဘုန်းကြီးတို့ပွက်လေးပြောမထင်ဘူးပြနော်ညမှာဆော်တော်ပြောက်ဖူးမြင်ရတယ်လေးလာအထုံးခင်ရတယ်ဒါမနေ့ကလည်းဆော်တော်နဲ့ညတကောင်တိတရားတွေဆွေးနွေးဖြစ်တယ်အခုမနေ့လည်းအောင်စောစားပြီးဆော်တော်နဲ့စကားတွေပြောဖြစ်တယ်အမတန်ကိုကြည်ညိုစရာကောင်းတဲ့စရာတော့အမတန်ရိုးရှင်းတဲ့စရာတော့ပဲနော်ဒါဆော်တော်အခန်းထဲမှာလည်းဘာမှမရှိဘူးရှင်းညာပဲနော်ဟာဂုံဘကာသနာမမတ်တာကိုပြောပြတယ်နော်ဒီလိုဆော်တော်ပြကဲထားတော့ပညာရှိသူတော်ကောင်းကိုဒါမမီဝဲမစိတ်တယ်ဘလို့စိုးချိုးတွေရအောင်မလို့ဆိုတော့ဒကာဓမ္မတွေလောကမှာရန်သူပါမိတ်ဆွေပါကောင်းတာပါမကောင်းတာပါဆိုတာနေပေလမ်းပြပေးမဲ့ဆရာဆိုတာအဲ့မဲ့တကောအရေးကြီးတယ်ဒီဆရာလွဲလိုက်ပြီဆိုတာနဲ့တာမန်လေးမထင်နဲ့တခါတလေကြာရင်ကိုကဟိုပါတော့နော်လောကလူတွေအများစုဖြစ်တတ်တာကတကယ်အလွယ်တကူရနေရင်တန်ဖိုးသိမ့်မထားတတ်ဘူးလောကလူတွေအများစုဖြစ်တတ်တာဒါတကယ်တော့မရှိတော့ဘူးဆိုမှတန်ဖိုးတွေသိနေကြတာလောကလူတွေဒီတော့မှာကိုယ်တရားတော်တွေမပါပါဘူးဒါပေမဲ့နောင်လဲမပါအောင်တည်ထားနော်ဒါဆရာပြအခုတက်တော်တာ83ထောင်ရှိပြီတယ်ဖုတ်ရမထင်ဘူးနော်ဆရာပြမိတ်မှာတည်ရတယ်အမတန်ကိုကြားမှသူ့ပြောတယ်ဆရာတော်သူ့ပြင်မဲ့လဲတက်တော်အဖြစ်ကြီးရင်လာပြီရှေ့စင်မှာတန်ဖိုးတွေတည်နေဆိုပြပူပူတည်ကြနော်ဒါဖုတ်လို့လဲဆရာပြတဲ့အရေးတည်ရင်တည်နိုင်တာပဲပြန်တော်မူနိုင်တာပဲနော်တည်ခြင်းတရားဆိုတာနည်းနည်းလေးလေဒီဘုန်းအားဖြင့်တော့ဆရာတော်ဗျာတက်တော်တ83ဆိုတော့ဒါဘုန်းကြီးတို့လည်းအရင်ဖြစ်သွားနိုင်တယ်လို့ဆရာတော်လည်းအရင်ဖြစ်သွားနိုင်တယ်ဒီရတက္ကသမားတွေရောအရင်မဖြစ်နိုင်ဘူးလားအရင်ဖြစ်နိုင်တယ်နော်အကယ်၍မယ်ဆရာတော်ဗျာကအရင်ဖြစ်သွားခဲ့တယ်ဆိုရင်ရောအကြောင်းမှတန်ဖိုးနော်အာဆရာတော်ဗျာမရှိတော့ပါတန်ဖိုးတွေအကြောင်းမှတန်ဖိုးတတိယနေလို့တိတ်တော့နေရာမကြောက်အခုလိုချိန်မှာရှိတော့မှတရားတွေများများလာကျောင်းလာတဲ့ချိန်လေးမှာလူတန်းကြီးမပြန်သွားနဲ့တရားရင်သာဆော်တော်ရဲ့ဩဝါဒတွေကိုမှတ်သွားတာမှတ်သားတာကိုသိကျင်တာတွေမေးလျှောက်ဒီလိုဆော်တော်ပြောကိုယ့်ဘယ်ခွင့်ရတော့ရတဲ့လောက်ကိုမှယူထားနော်ဆော်တော်များကကြမ်းရေးတာနဲ့ကြမ်းပြူတာနဲ့သူမအားရှောက်ဒါပေမဲ့တွေ့လို့ကြုံလို့စုံတော့မှအမိရသူတို့သူတော်ကောင်းဒီဝဲစီကသူတော်ကောင်းနဲ့တွေ့ဖို့ဆိုတာတွေ့ခွင့်ရဖို့ဆိုတာလွယ်ပါလွယ်ပါမလားမလွယ်ဘူးမလွယ်ဘူးတကဘာပဲပဲရှာမလွယ်ဘူးသူတော်ကောင်းနဲ့တွေ့ဖို့ဆိုတာတချို့ရှေ့လူကြီးတွေဆိုရင်စွတ်တောင်းကြတယ်နော်ပညာရှိသူတော်ကောင်းတွေဒါတွေ့စာတွေ့ရပါစေသူတော်ကောင်းတွေနဲ့တွေ့ကြုံရပါစေသူတော်ကောင်းတွေနဲ့ဖူးမြင်ရပါစေဒီလိုရှေ့လူကြီးတွေစွတ်တောင်းတာကြားဘူးတယ်မလားဘာလို့လဲဆိုရှားလုံးလို့ရှားလုံးလို့ဖျားလောင်အဂတိရတရတော့ဘလို့စွတ်တောင်းလဲဆိုတော့လုံမိုက်တွေနဲ့ဝေးဝေးမှနေရပါစေလုံမိုက်တွေရဲ့အကြောင်းမတွေ့ရပါစေနဲ့မမြင်ရပါစေနဲ့လုံမိုက်တွေနဲ့မပေါင်းသေးမပတ်သက်မဆက်ဆက်ရပါစေနဲ့နောက်ဆုံးလူမိုက်တွေရဲ့အကြောင်းကြားတော့မကြားပြစီနေလူမိုက်တွေအကြောင်းကြားတော့မကြားကြည့်ဘူးလေနော်အဲရအမြင့်တန်းကိုလူမိုက်တွေကပေါ်လုံးတာဒါပေမဲ့ဒီစုတောင်းကဘလောက်ပဲစုတောင်းစုတောင်းဘယ်တော့မှပြည့်မှာတော့မဟုတ်ဘူးနော်တော့ဘာလို့ဆိုလူမိုက်တွေကရန်ပေါ်တယ်ဒါပေမဲ့အခုပညာရှိသူတို့ကောင်းအမိဘစီကဲရတဲ့အခါမှာကိုယ်တကာဓမ္မတွေကတောဝဆက်ကတာဆိုတဲ့ခုံသူ့ဝဲဆောဆာဆိုရှိတယ်နော်သူဝဲစောစာစာပေမှာမေတ္တာတော့မှလည်းပါတယ်เนาะစုစုံမှလွယ်ခြင်းတဲ့ဘာလဲတော့စုစုံမှလွယ်ခြင်းစုစုံမှလွယ်ခြင်းကလည်းမင်္ဂလာပဲသူဝဲစောစာတောစတတကုံလို့ခေါ်တယ်ဒီလိုဆရာတော်ပြားတွေစုံမားတဲ့အခါမှာပညာရှိသူတော်ကောင်းတွေမိဘစီးကြရတဲ့အခါမှာစုစုံမှလွယ်ရတယ်ဟုတ်ပြီเนาะเนาะဆရာတော်ရတစ်ခါစုံမှနားမထောင်နှစ်ခါစုံမှနားမထောင်အဲ့တော့အကျိန်ပေါင်းများစွာစုံမရအောင်ဆရာတော်တွေလည်းမအားဘူးပြဥပမာတွေးကြည့်လေဒီမှာဒကာဓမ္မတို့ဒီမှာအများကြီးရှိတယ်ဆရာတော်ကတပါးလေနော်ဆရာတော်ကတစ်ခါတည်းရတော့တစ်ခါစုံမပါပဲဒီဒကာဓမ္မတွေအကုန်လုံးလိုက်ပြီးအသေးစိတ်စုံမဖို့ဖြစ်ပါမလားကိုယ့်အတွက်ကတော့ဆရာတော်နဲ့ကြောင်းသွားရင်တစ်ခါပဲတွေ့တယ်ဆိုပေမဲ့ဒီလိုမျိုးလာတဲ့သူတွေအများကြီးလာတဲ့မျိုးအောင်ဆရာတော်ကစုံမနေရတာနော်အဲ့ကြတော့စုံစုံမလွယ်ရအောင်ကိုယ်ကတစ်ခါလဲစုံမနှစ်ခါလဲစုံမစုံမလို့မရဘူးဒီစရာတော်တော်၎င်းကောင်ဒီကတရားနာပြည့်တဲ့ online ကတရားနာပြည့်တဲ့တွေရောပြည်ရင်ဒီပါတရားနာပြည့်တဲ့အားလုံးကိုပြောပြတာပါကိုမိဝဲစိတ်ကနေတဲ့စာတော်ကြီးကတန်ဖို့တိကြပြန်လုံမှုသွားမှတည်သွားမှ
နော်ဒါဂုံပြုဝဲဆိုတာကြီးကိုလုံတိတ်လုံနေတယ်ဘုန်းကြီးကတိတ်စိတ်ဝင်စားဘူးအဲ့ဒါလေအားလည်းမပေးဘူးလို့နော်ပြန်တော်မူသွားမှဘုန်းကြီးပြန်ပွဲဆိုတချို့ကြီးကြဲကြဲတွေလုံကြနေမကောင်းဖြစ်တော့ကြတော့ဘယ်ရောက်နေလဲမသိနော်အဲ့ဒါကြီးကတိတ်ပြီးတော့အရာမရောက်ဘူးအကျိုးမများဘူးနော်ပညာရှင်သူတော်ကောင်းတက်ရှိထင်ရှားရှိနေလို့ကိုကိုးကွယ်နေတဲ့ဆရာတော်ဘုရားကြီးတပည့်ဇီးတော့ရွေးတော့ရွေးရမယ်နော်ဆရာလွှဲရင်တော့ဒုက္ခရောက်သွားမယ်တရားတကမားတွေယခုဒီမြကြီးကန်ရတကမားရတော့ဆရာမှန်တာဖြစ်တဲ့အတွက်ကံကောင်းတဲ့အတွက်ဒါအေယာမကံကောင်းတဲ့အခွင့်အရေးရနေတာဒီဟာအွန်လိုင်းရတကမားတွေတော့ကိုကိုးကွယ်တဲ့ဆရာတော်တော့ကိုပြတုံးတက်ကြဆရာတော်တွေရွေးချယ်ကြနော်ဘုရားဟောတရားတမားတွေကိုလိုက်နာကျင့်ကြံနဲ့လက်တွေ့လည်းသိမြင်လက်တွေ့လည်းကျင့်ကြံနဲ့တကယ်တာပရိယတ်ကောပရိပတ်ကောနော်ဒီလိုဆရာတော်ဘုရားတွေကိုကိုးကွယ်စိတ်ကပ်ကြဒီပညာရှိသူတော်ကောင်းတွေကိုဆုံးမတဲ့ခါမှာသူတော်ကောင်းတွေဆုံးမတဲ့ခါမှာကိုကနားမထောင်ဖြစ်ဘူးဆိုရင်နားမထောင်ဖြစ်ဘူးဆိုရင်ဒါဆုံးမလွယ်ခြင်းကိုကိုမှမရှိတော့ဆုံးမလွယ်တစ်ခါလဲဆုံးမလို့မရနှစ်ခါလဲဆုံးမလို့မရချိန်ပေါင်းများစွာဆိုရင်တော့သူတော်ကောင်းဟာကိုသူ့မှာဆုံးမဖို့သူ့မှာလည်းမအားဘူးလေဒီပုဂ္ဂိုလ်ကဆုံးမလို့မရဘူးဆုံးမတာမကြိုက်ဘူးဆုံးမတာနားမထောင်ဘူးဆိုရင်ဒီဆရာတော်ကနောက်ပိုင်းအမြဲဆုံးမဖို့ဆိုတာမလွယ်တော့ဒါသူတော်ကောင်းကနော်ပညာရှိသူတော်ကောင်းတွေကကိုယ့်ကိုဆုံးမတဲ့အခါမှာနားမထောင်ဘူးတစ်ကြိမ်နှစ်ကြိမ်သုံးကြိမ်စသဖြင့်နားမထောင်မှများရင်သူတော်ကောင်းကကိုယ့်ကိုဆက်ပြီးဆုံးမကျင်ပါတော့မလားမဆုံးမကျင်မဆုံးမတော့ဘူးဆိုရင်အဲ့ဒါဒီကမှာသူရဲ့ဘဝသွားပြီအဲ့ရရှင်လျက်နဲ့တည်နေကြတော့ငါသားများလို့ခေါ်တယ်ဘလို့ခေါ်တော့ရှင်လျက်နဲ့တည်နေကြတယ်ငါသားတွေဖြစ်ကုန်တော့ငါသားတွေဖြစ်ကုန်ဘာကြောင့်လဲဆိုတော့တဲ့နော်ဘုန်းတော်မြတ်စွာဘုရားရှင်လက်ထက်ကဒါဘုန်းတော်မြတ်စွာဘုရားကိုမြင်းတွေကိုထိန်းကြောင်းနေတဲ့မြင်းဆရာပေါ့နော်မြင်းဆရာတကားကြီးကဘုရားနဲ့တွေ့တဲ့အခါမှာဘုရားကဒါဖျားရှင်ဟာဒီမြင်းလေးကိုထိန်းကြောင်းနေတယ်တင်နှန်းပို့ချနေတယ်เนาะမြင်းထိန်းတဲ့ဒီတကားကြီးကိုဖျားကမေးတယ်ဒီမြင်းလေးကိုဘယ်လိုဆုံးမတလေမြင်းလေးကိုဆုံးမတဲ့နေငါဖျားရှင်ကိုပြောပြပါဆိုတော့ဒီတကားကြီးကဖြင်းပြတယ်မှန်လားပါဗျာတပည့်တော်ကတော့မြင်းလေးကိုเนาะဒါသူကတော့ဘုရားဘာသာတော့မဟုတ်ဘူးဘာသာကြားပေါ့เนาะငါကပေါ့ပြောမှာပေါ့ကဲထားဒါငါကတော့ဒါတပည့်တော်ကတော့ဒီမြင်းကိုစုံးပါတယ်မြင်းရိုင်းဒီစုံးမတဲ့အခါမှာအရန်လိမ်မာတဲ့မြင်းတွေဆိုရင်တော့ဘယင်းရှိလို့ဆက်တာလဲအကောင်းဆုံးမြင်းဆိုရင်တော့နန်းတော်ပို့တယ်เนาะပြီးတော့တကယ်ဒါတစ်သေးတစ်ကြွယ်တွေကိုပို့တယ်အတိတ်မကောင်းတဲ့မြင်းတွေဆိုရင်တော့သူ့ဟာနဲ့သူ့လေဘယ်နဲ့သူဈေးခွာသွားတာပေါ့မင်းကလိမ်မာတဲ့တင်လေတက်လွယ်မြင်းဆိုရင်တော့ဈေးကြီးတယ်ကောင်းတယ်အဲ့ဒါဆိုရင်တော့တကယ်ဘယင်းတွေနဲ့တကယ်ဒါတစ်သေးတစ်ကြွယ်တွေကိုဆက်တာလေပေါ့ကြောင်းကြရဲပေါ့အဲ့ကြတော့သူ့ဈေးနှုန်းကကွာသွားတယ်ဟုတ်ပြီဒါပေမဲ့တချို့မြင်းတွေကဘလို့မှဆုံးမလို့မရတဲ့မြင်းတွေရှိတယ်မြင်းပေမြင်းကက်တွေเนาะမင်းကဘလို့တင်လို့မရဘူးမြင်းเนาะအဲ့လိုမျိုးတွေမြင်းလိမ်မာတာတွေလည်းရှိတယ်မြင်းရိုင်းတွေလည်းရှိအဲ့မှာဘုရားတော်ကမြတ်စွာဘုရားကတင်မြင်းတိုင်းကိုဆုံးမလို့ရလားမရပါဘူးဗျာဟုတ်ပြီဘလို့မှဆုံးမလို့မရတဲ့မြင်းဆိုရင်အတင်ကဘာလုံးလိုက်လဲဘာလုံးတယ်လဲထပ်ပြီးဘလို့လုံးနော်နေမျိုးဆိုဆုံးမတယ်အကျန်ဒီအမှုဒီဆုံးမပဲငါနော်အဲ့လိုတပည့်တော်ကသူကအကျန်တော့ဟာဒီလိုဆုံးမတဲ့အခါမှာဒီမြင်းကဘယ်လိုမှဆုံးမလို့မရတော့ဘူးဆိုရင်တဲ့အကျန်တော့အဒီမျိုးကိုတပ်လိုက်သေးတယ်ဘာလုပ်လိုက်တာလဲမင်းကိုဘာလုပ်လိုက်တာလဲတပ်ပြစ်လိုက်တယ်တပ်လိုက်တယ်တက်ပြီးတော့မြင်းသားကိုစားတယ်တဲ့မြတ်တရားသူတွေကိုလည်းပေးတယ်အဲ့ဒီသူရဲ့အသားကိုရောင်းစားတယ်မိတ်ဆွေတွေကိုပေးကမ်းတယ်ကိုယ်တိုင်လည်းမိသားစုအဲ့ဒီငင်းကိုတက်စားပလိုက်တယ်သူကအလုပ်ဖြစ်ဘာကြောင့်လဲဆိုတော့ဘလုံးဝဆုံးမလို့များတဲ့ငင်းကိုဆက်ထားနေခြင်းအပြင်အလကားပဲနော်သူ့ကိုကျွေးမွေးရတဲ့ဒုက္ခလည်းများတယ်သူရဲ့မကောင်းတဲ့အကျင့်တွေကိုကြည့်ပြီးတခြားမြင်းလိမ်မာတွေပါလိုက်ပြီးတော့သူကအကျင့်ပြတ်သွားနိုင်တယ်အဲ့ဒီအတွက်မကောင်းတဲ့ငင်းဆုံးမလို့ဘလုံးဝများတဲ့ငင်းကိုဘာလုပ်လိုက်တာလဲတပြင်းပလိုက်တယ်အဲ့နဲ့ဒါနဲ့ပတ်သက်ပြီးတော့ဒါမြတ်စွာဘုရားကိုဟာပြန်မေးပါဦးမယ်တဲ့ဟုတ်လားသူပြီးတော့ပြန်မေးပါဦးမယ်ဒါမြတ်စွာဘုရားကလည်းအခုတရားတွေလိုက်ဟောနေတယ်အဲ့တော့ဒကာသမားတွေကိုဆုံးမတဲ့အခါမှာအကုန်လုံးဆုံးမလို့ရပါသလားတဲ့အော်ဘုရားကအေးငါလည်းအကုန်လုံးဆုံးမလို့မရဘူးတဲ့နောက်တချို့ဒကာသမားတွေကငါဘုရားရှင်ဟောတဲ့တရားစကားကိုလိုက်နာ
နားထောင်တယ်တချို့တကယ်ဓမ္မကြီးကတော့နားမထောင်မဆုံးပါဘူးဟာအဲ့ဆိုရင်ねဆုံးမလို့မရတဲ့သူတွေရောဘလို့မဆုံးမလို့မရတဲ့သူတွေရောရှိပါသလားအေးရှိတာဗောတဲ့ငါပြားရှင်ဘလို့မနင်းတော့ဆိုတော့ဆုံးမတာဒါမှမရင်ကျေးတဲ့သူတွေမလိမ်မာတဲ့သူတွေမလိုက်နာတဲ့သူတွေအများကြီးပဲတဲ့ဒါနော်ဟာအဲ့ဆိုရင်ဒါမြတ်စွာဘုရားအတော်တော်တာမြတ်စွာဘုရားရှင်နေနဲ့မြတ်စွာဘုရားရှင်နေနဲ့ဘလို့မဆုံးမလို့မရတဲ့သူတွေကိုဘလို့မဆုံးမလို့မရတဲ့သူတွေကိုဘာလုပ်လိုက်လဲငါလည်းတပ်ပြလိုက်တယ်နော်ပါတယ်လို့ဘုရားဆုံးမလို့မရတဲ့သူတွေကိုဘုရားကဘာလုပ်တာလို့တပ်ပြပြလိုက်တယ်ဘုရားဖြေတာဘုရားမိတ်တာဆုံးမလို့မရတဲ့သူကိုဘာလုပ်တာလို့တပ်ပြလိုက်တယ်ဒီကတရားနာတိတရားနာပြီးတဲ့နေလေစားစားပြီးမျက်လုံးတွေလည်းလေးပြီးအိတ်လည်းငိုက်နေဦးမယ်ဘုန်းကြီးကိုမျက်လုံးမိတ်ပြီးနားရယ်ဆိုလဲအာယုံဆိုင်ပြီးနားအာယုံဆိုင်ပြီးမနာနိုင်တော့ဘုန်းကြီးကိုမျက်လုံးပြူးပြီးကြည့်နေနော်ကဲဟိုလိုတမာရီနဲ့ပဲနာရာလိုလိုတရားပဲအာယုံစိုက်တာလိုလိုနဲ့ရောကျပြီးတော့အိမ်ငိုက်နေတော့မကြံနဲ့ဘုန်းကြီးကအဲကြောင့်မျက်လုံးဖွင့်ပြီးတရားဟောနေတာမျက်လုံးလေးပေကလက်ပေကလက်နဲ့ဒီနေ့မှနားရတာဗျာဒါတော့မှအလုပ်တွေပြစ်ထားခဲ့ရတာဆိုတော့အရာအလုပ်ကပေမန့်ညကအေးရမဝဒီမှာနေ့လယ်စာလဲစားလိုက်ရောဘိုက်ကလေးဘိုက်လေးပါလေးရာတိဥတုလေးကလည်းအေးဆိုတော့နော်မျက်လုံးတွေလေးလာတဲ့နော်အိမ်ငိုက်တဲ့သူတွေမျက်လုံးဖွင့်တာနော်အဲ့တော့ပြန်မေးမယ်မြတ်စွာဘုရားကဆုံးမလို့မရဘလို့မဆုံးမလို့မရတော့တဲ့သူတွေဘုရားကဘာလုပ်လိုက်တယ်လို့ဖြေတာလဲတပ်ပြစ်လိုက်တယ်တပ်ပြစ်လိုက်တယ်လို့ဘုရားကဖြေတယ်အခါကျတော့ဒီမြင်းစရာမင်းထိတဲ့တခါကြီးအံ့ဩသွားတယ်ဟာမြတ်စွာဘုရားကလူအသက်တက်ပါသေးသလားအေးငါလည်းတက်တယ်ဟာပိုအံ့ဩသွားတာဟာအမတန်ကိုအံ့ဩစရာပဲနော်အမတန်အံ့ဩစရာအမတန်အံ့ဩစရာကောင်းလိုက်တာရန်ဂေါရမလူအသက်ကိုတက်တယ်လို့တခါမှကိုမကြဘူးတဲ့သူကဘာသာကြားဆိုတော့လေတခါမှကိုမကြဘူးအခုဒါမြတ်စွာဘုရားကလူအသက်ကိုတက်လိုက်တယ်အဲကြတော့ဘုရားတို့ဒါမြတ်စွာဘုရားကအေးတယ်ငါတက်တာကမင်းလိုမျိုးမင်းကိုတက်တယ်လို့တက်တာတော့မဟုတ်ဘူးတဲ့သူတို့ကိုဥပိ္ပခာရှုလိုက်တာထပ်မဆုံးမတော့ဘလို့မှဆုံးမလို့မရတော့တဲ့သူတွေကိုငါဘုရားရှင်ကမဆုံးမသူတို့တက်ပေတက်တာကမ္မတကဥပိ္ပခာနဲ့ပဲနေလိုက်တယ်ဒါပညာရှိသူတော်ကောင်းတွေရဲ့ဥပိ္ပခာရှုခြင်းဟာတက်ခံရတာတဲ့တော့စိုးပါလေတဲ့ဒါသူတော်ကောင်းတို့ရဲ့လူတက်နီးတဲ့ဗါတယ်လို့သူတော်ကောင်းတို့ရဲ့လူတက်နီးပဲတဲ့စုံစုံမှမလွယ်ချင်းစုံမရခက်ချင်းသည်ရှင်လျက်နဲ့တည်နေကြတော့မတားများဖြစ်ကုန်မယ်နော်သူတော်ကောင်းတွေအတက်ခံရပြီဆိုရင်သွားပြီပဲကိုကွာလူတွေကကိုယ့်ရဲ့အတက်ခံတာတော့ကိုချစ်ကြတယ်တိမ်မှမကြောက်ကြဘူးလားဒါမတည်ချင်ကြဘူးပဲလူရောတတ်တော့ပါတိုင်းပါပဲဒါပေမဲ့လောကအတက်ကြတော့တေမာကြောက်တယ်သူတို့ကောင်းတွေကိုယ်တက်မှာကြောက်တော့တေမာမကြောက်တကယ်တော့ရှင်လျက်နဲ့တည်နေပဲသူတို့ကောင်းအဆုံးမမရဘူးဆိုရင်အတက်သာရှင်နေတယ်စိုက်ကုန်ပြေလေးဖြစ်မှာပဲသူတို့ဘာတကယ်သူတို့ကောင်းတွေရဲ့အဆုံးမကိုမရရင်တော့ကုသိုလ်အကုသိုလ်နားမလဲတော့လှုပ်တင်တာမလှုပ်တင်တာတွေကိုတိတ်နားမလဲတော့ဖျားဆုံးမနဲ့ညီမညီဆိုတာပြည့်ပြည့်စုံစုံနားမလဲမသိနိုင်တော့လူတွေဆိုတာကဖျားမတရားသမားတွေကအသေးစိတ်လေ့လာသင်ယူဖို့အချိန်ရှိကြရလားမရှိကြဒီလိုမရှိကြတဲ့အခါမှာပညာရှိသူတွေကောင်းနေကဖျားအဆုံးမနဲ့ဒီဟောကြားဆုံးမတဲ့အခါမှာလိုက်တာနော်ကိုယ်ကိုယ်တိုင်လည်းနားမလည်ဒါလုံးတယ်လားမလုံးတယ်လားဆိုတာရေဘောကအကြမ်းပြင်းတော့တိတာပေါ့ကုသိုလ်အကုသိုလ်ဆိုတာအသေးစိတ်တော့တိနိုင်ရဲ့လားမတိနိုင်တဲ့အခါသူတွေကောင်းကိုမိဝဲစည်းကမှာသူတွေကောင်းတွေကကိုယ့်ရဲ့အာဏာချက်ကိုပြုပြင်မယ်ထောက်ပြမယ်ဒီအခါမှာကိုကလိုက်တာဒီလိုမလိုက်တာဘူးဆိုရင်ရှင်လျက်နဲ့တည်နေကြတော့မตาများဖြစ်သွားတယ်အဲ့ဒါမှကိုပါသွားလူသူတို့ကောင်းတွေကကို့ကိုဥပိ္ပခာရှုလိုက်ပြီးဆုံးမလို့များတော့ဘူးပြစ်ထားလိုက်ပြီဆိုရင်အမှန်တန်ကိုအပြစ်ကြီးတယ်ဘာအပြစ်ကြီးတယ်လဲဆိုတော့လူရဲ့တဘာဝအကောင်းဆုံးနားမလည်တော့တဲ့အတွက်ဒါပုထုဇဉ်ရဲ့တဘာဝမကောင်းမှုမှမှုလျော်တာဖြစ်တဲ့အတွက်မကောင်းတာတွေဆက်ခါဆက်ခါလှုပ်ဖြစ်သွားတယ်ဆက်လှုပ်ဖြစ်သွားတယ်မလုံးတင်တာတွေလည်းပို့ပို့လုံးမိသွားတဲ့အတွက်ကို့ကိုတားမဲ့သူဆုံးမမဲ့သူမရှိတော့တဲ့အတွက်ဒီပုဂ္ဂိုလ်ရဲ့ဘဝသည်တန်တရားမှာနိဗ္ဗာန်နဲ့ဝေအပယ်လေးပါးမှာပဲအချိန်ကုန်အောင်ဟုတ်ပြီနော်ဆုံးမလို့မရခြင်းဟာတော်တော်ကောင်းနေတက်ခံရခြင်းဟာအမတန်ကိုကြောက်စရာကောင်းနေတောင်ကိုလူတွေတော်တော်များများမကြောက်တတ်ကြဘူးကိုယ်ဆုံးမမဲ့သူတွေမရှိတော့ဘာဖြစ်လို့နားအေးရည်လို့တချို့ကထင်နော်တက်တာရဲ့ဒိုးဘခုမှလွတ်လက်ပြီလို့ထင်တယ်အဆုံးမရဲ့တန်ဖိုးနားမလဲတဲ့သူတွေဟာဘုရားရှင်ကမိမိရဲ့အာဏာချက်ကိုဝေဖန်ထောက်ပြဆုံးမပေးတဲ့သူတွေ
ရွှေဦးပေးတာတဲ့တော့ကျေးဇူးတင်ရအောင်မေးတယ်လောကတဘာလောကတကာဓမ္မတွေရောရွှေဦးပေးတဲ့သူပဲကျေးဇူးတင်မှာလာဆုံးမရင်တော့ငါ့ကိုချုပ်ချယ်နေတာပဲဆိုတော့လောကအများဆုံးအဲ့ဒါလို့ထင်တာဗျလူတွေအများစုတရားတကာဓမ္မရောပါသလားမပါဘူးနော်ဒါပေမဲ့အဲ့ဒါဖြည့်တဲ့သူလည်းတိုးတယ်အဲ့ဒါမဖြည့်တဲ့သူတွေပါလို့ပဲဟမ်အကြောတော့ဒါဆရာတော်တွေဆုံးမတဲ့အခါပညာရှိသူတော်ကောင်းတွေဆုံးမတဲ့အခါမှာဆုံးမစကားကိုတန်ဖိုးပထားတဲ့သူတွေကကြတော့နားကြီးတယ်နားမလဲဘူးစိတ်လည်းဝင်စားဘူးနော်တို့တော့မှစီးပွားတက်ဖို့ပတ်စံရဖို့ဒီလောကီအရာတွေပဲစိတ်ဝင်စားတယ်တန်တရားအတွက်လည်းအတွေ့နိဗ္ဗာန်ဆိုတာလည်းနားမလဲဘူးနားလည်အောင်လည်းမလုပ်ဘူးဒီလိုပုဂ္ဂိုလ်တွေလောကမှာအမတန်များတယ်အဲ့တော့တူတော်ကောင်းတွေကိုမိဘစိတ်ကတဲ့အခါမှာတူတော်ကောင်းတွေကတန်ဖို့မသိရင်တော့သွားပြီပဲဒုက္ခရောက်ပြီအဲ့ကြတော့ကိုယ့်ရဲ့အားနည်းချက်ကိုဝေဖန်ထောက်ပြဆုံးမတွင်တင်ပေးတဲ့ဆရာသမားတွေရှေ့ဦးပေးတာတဲ့တော့ကျေးဇူးတင်ရမယ်ရှေ့ဦးယရနာဦးဆိုတာတုံးရင်ကုန်သွားတာတူတော်ကောင်းရဲ့အဆုံးမဆိုတာတုံးမကုန်ဒီဘဝရောတန်တရာအတွက်ပါတုံးလို့ရတယ်ရှေ့ဦးကနောက်ဘဝတွေတည်သွားလို့ရလားဒီဘဝမှာရောလုံးဝရှင်အိုးတွေလောကီပိုင်ဆိုင်မှုတွေရတနာတွေဒီဘွားမှာရောရောင်နှုံးပြိစိတ်ချနိုင်ရဲ့လားရေမီမေခိုးသူမချေမနဲ့တက်တော်သူဆိုတဲ့ရန်မျိုးငါးပါးပဲကြောင့်အချိန်မရပျောက်ကွယ်ပျက်စီးသွားနိုင်တယ်နော်အဲကြတော့ကတိသုံးပါးပဲရန်မျိုးငါးပါးပဲတွေကြောင့်ပျက်စီးနိုင်တယ်သူတော်ကောင်းရဲ့အဆုံးအမကိုရလာတဲ့သူကတော့ရန်မျိုးငါးပါးလည်းမပျက်စီးနိုင်ဘူးနောက်တန်တရာကြည့်နိဗ္ဗာန်ရောက်တည်သည့်ကိုကောင်းကျိုးတွေပေးတာအဲကြတော့ရွှေဝိုးရတနာကိုပေးတာတဲ့တော့ကျေးဇူးတင်ရမှာအဲ့တော့စိတ်ဆိုးရမှာမဟုတ်ဘူးသူတော်ကောင်းတွေဆုံးမတာကိုစိတ်ဆိုးရမှာမဟုတ်ဘူးဥပိ္ပခာရှုပြီးတော့နော်နမောနမေနေရမှာမဟုတ်ဘူးမျက်မျက်နှုံနှုံခံယူရမယ်ဘယ်လိုခံယူရမှာလဲမျက်မျက်နှုံနှုံငါယူမှတ်တာခံယူရမယ်ဘုရားရှင်ရဲ့တားတော်ရှင်ရဟုလာဆိုတာနော်အလုံးတကာဓမ္မတွေကြားဘူးလေဒီရှင်ရဟုလာကဖျားရတားတော့ထပ်ပြောရဘရင်တားတော့ဘရင်ရမြေเนาะဒီတကပိလဝထီနန်းကိုစက်ခံမဲ့သူပဲဒါကိုဒါမြတ်စွာဘုရားကသူသားကเนาะဒါရတော်တရားရဲ့တိုက်တော်မှုနဲ့သူ့ရှိရာအမွေလာတောင်းတော့ဘုရားဖုန်းကြီးဝတ်ပေးလိုက်တယ်တိုင်းဘုဒ္ဓလာရာဟုလာကိုစမ်းချပြီးကိုယ်ရင်ဝတ်ပေးလိုက်တယ်เนาะဘုရားကအဲကြတော့ရှင်တိုင်းဘုဒ္ဓလာကကိုယ်ရင်ဝတ်ပေးလိုက်တယ်ရာဟုလာအရှင်ရာဟုလာဆိုတာတကယ်ပြောရရင်လောကီစကားနဲ့ပြောရင်တော့မန်အမတတက်တဲ့နေပုဂ္ဂိုလ်လို့ပြောရမှာဘရင်သားတော့ဘရင်မြေးတော်လည်းဖြစ်တယ်ဒီနောက်တစ်ချိန်မှာသူအသက်အရွယ်ကြီးတာနဲ့အရွယ်ရောက်တာနဲ့ဘရင်ဖြစ်မဲ့ပုဂ္ဂိုလ်ဒီဘရင်တော်တော်ဒနာကသူ့ရဲ့မြေးအစသူ့သားကိုရည်ရွယ်သူ့သားကတော့ထွက်ပြီးဖျားဖြစ်သွားတော့သူ့သားကမွေးတယ်တိတိတမင်းသားမွေးတယ်ဒါနောက်သူ့ရဲ့မြေးရာဟုလာကိုသီနံအရာရာဆက်ခံဖို့ပြင်ဆင်ထားတာဒါပေမဲ့သူ့ရဲ့မြေးကိုပါကိုယုံဝတ်ပေးလိုက်ကိုယ်ရင်ဝတ်ပေးလိုက်ဒီရှင်ရောင်လာတကယ်တော့မန်တက်ချင်စာကောင်းတယ်ဖရာရဲ့သားတော်လည်းဖြစ်တယ်ဘရင်ဖြစ်မဲ့ပုံကိုပဲဆိုရင်မန်ကြီးကြီးစရာကောင်းတာဒါပေမဲ့မန်မကြီးဘူးဗျာဖရာသားတော်ပိသားတဲ့ပုံကိုငါဘရင်သားတော်ပဲငါမကြောင်ဘရင်ဖြစ်မှာဆိုမန်နဲ့မထောင်လွှားဘူးနော်ပြီးတော့ငါကဖရာရဲ့သားกว่าဆိုပြီးတော့လည်းမရှိဘူးနော်ပြီးတော့တချို့ရွာတွေမှာရှိရလေငါကတကြီးသားกว่าဘယ်သူမှကြိုးမဆိုင်ဘူးအဲ့လိုလူတွေရှိတယ်เนาะငါကလူကြီးသားเนาะငါအဲ့လိုမျိုးတွေလည်းရှိကြတယ်လေကိုယ့်အဖေအားကိုမိဘပါဝါနဲ့လေထောင်သွားတဲ့သူတွေအများကြီးပဲအခုလေငါကဘေးသားတော့ထပ်ပြောရင်ဖျားသားဆိုပြီးတော့เนาะရှေရဘူးလားဖျားသားတော့အရင်เนาะဖိုးဘီတော်မှာဖျားအဆုံးမနဲ့ဆက်နေပြီဖျားရဲ့သားတော်တမီးတော်ပဲခံရတာဒါလေဒါလည်းသားတမီးတမျိုးပါပဲသူပြမဲ့လေရှေရဘူးလားမှာသားတမီးအရင်လေနော်ဖះရဲ့တွေးသားနဲ့ငွေဖလာတယ်ဖះနော်ဖះလောင်းရဲ့ဒီအကြတော့ဒီရှင်ရဟုလားမမနာမကြည်ဘူးမနဲ့အိယာထတိုင်းမှာရှင်ရဟုလားဒီနော်ဒီကြောင်းဘေးမှာရှိရဲ့တဲတွေတဲမြေရနဲ့တဲတဲပွက်လေးတွေတဲတွေကိုလက်နဲ့ယူလိုက်တယ်နော်လက်နှစ်ဖက်နဲ့တဲပွက်လေးတွေကိုကျုံလိုက်တယ်ဆိုတော့အဲ့ဒီလက်နှစ်ဖက်နဲ့ကျုံလိုက်တဲ့တဲပွက်လေးတွေကဒါဘလောက်ရှိတယ်လဲလို့ရင်းနိုင်လားမရင်းနိုင်အဲ့တော့ရှင်ရဟုလာကဘလို့နှလုံးသွင်းတယ်လေငါ့ကိုတွင်တင်ဆုံးမပေးမဲ့ဆရာသမားတွေဒီတဲပွင့်တွေတော့ရှိရင်ကောင်းပါလေအနော်တကယ်တော့အပူပြောနေတာမဟုတ်ရှင်နေရလက်လက်လဲလဲပြောတာအရှင်ရဟုလာကသူ့ကိုဆုံးမလိုက်ရင်
တအားကိုမဲ့မဲ့လို့လို့တန်ဖိုးထားပြီးသူ့ကိုလာဆုံးမတဲ့ဆရာတော်တွေတန်ဃာတော်တွေကိုလက်အုပ်ချီးပြီးတော့ပြုံးပြီးတော့သူအရန်ကျေးဇူးတင်တာဓမ္မဗျာကျေးဇူးတင်လိုက်တာဗျာဖျားကြည့်တော့ဒီလိုဆုံးမပေးတဲ့တော့ဘာသာလိုက်တာဆိုဘာသာဒီအရှင်ရာဟုလောက်ကိုရှင်သာရိပုတ္တရာလည်းဆုံးမတယ်စာသူ့ကိုဆုံးမတဲ့တန်ဃာတွေများကြီးပဲဟာအဲ့ဒါလည်းသူမရောက်ရဲသေးဘူးเนาะအားမရဘူးเนาะအဲ့ဒါရှင်ရာဟုလောက်ကဖျားကလည်းဆုံးမတယ်အဲ့တူမတကယ်တကယ်ဖို့လို့အကတော်ကမဟာတော်ကအရှင်မြတ်တည်းလဲဆုံးပါလေဆရာတွေပဲဒါပေမဲ့အဲ့ဒါကိုအားမရတော့နော်မနေ့အိပ်ရထားတဲ့အချိန်တိုင်းမှာတဲပွဲအရေးအတွက်နဲ့အများသူ့လက်ခုပ်ထဲမှာရှိတဲ့တဲပွဲအရေးအတွက်နဲ့များငါ့ကိုတွန်တင်ဆုံးမပေးမဲ့သူတွေရှိရင်ရန်ကောင်းပါပဲဘာလို့လဲသူတော်ကောင်းတွေဆုံးမလိုက်တဲ့အခါမှာသူတော်ကောင်းဆုံးမလိုက်တဲ့အချိန်လိုက်နာလိုက်တာနဲ့ကိုယ့်ဘဝမြင့်မားသွားတယ်တိုးတက်သွားတယ်အသိဉာဏ်တွေကြီးကျယ်မြင့်မြတ်သွားတယ်နိဗ္ဗာန်ရဲ့ပုပ္ပိုလ်နီးသွားတယ်ဆုံးမခြင်းတော်ဝဲသတ္တကုံသူဝဲစောစာနော်ဆိုဆုံးမလွယ်ခြင်းอ่ะဘလောက်အရေးကြီးတယ်လေဒီလိုမာမာနမတက်တာမာမာနမကြီးတာပေါ့ဒါပေမဲ့လောကလူတွေကတော့ဒီလိုလူတွေနည်းလားဆုံးမရခတ်တာပဲနော်ဒီကဒကာဓမ္မတွေရောကိုယ်တားတပင်ဆုံးမလို့လွယ်လားလွယ်တဲ့လူလည်းရှိမယ်လိမ္မာတဲ့သူလည်းရှိမယ်နော်လိမ္မာဆုံးမခတ်တာလည်းရှိမယ်ရေဘောအပြင်တော့ခတ်တဲ့သူတော့ပုံများတာလောကတဘာဝနော်ဒီလိုပဲဆုံဆုံးမဖို့ဆိုတာမလွယ်ကိုယ့်ရဲ့တပည့်တွေကိုယ့်ရဲ့အမျိုးတွေနော်ကိုယ့်ရဲ့လောက်ငယ်သားတွေဆုံးမရတာအရန်ခက်တာပဲနော်ကဲထားတော့ဒါပေမဲ့သူတို့ခက်တာမခက်တာထားသူတို့ဘာအားနည်းချက်ကိုကိုကတင်ခဲစာပြမှတ်ယူပါနော်ဒါပုံပုံမြဲတဲ့ဆုံးမတဲ့ဩဝါဒစကားသူတို့ဘာအားနည်းချက်ဒီမိမိအတွက်တင်ခဲစာဖြစ်တည်ဒါတဲ့တော့သူတို့ဘာအားနည်းကြည်ကြဲလေးပြောပြမိမိရဲ့တင်ခဲစာဖြစ်တည်ဒါသူတို့ဘာရအာနေချက်တွေကိုထောက်လျှောက်ပြောနေကို့မှာအတဝေါ်တွေတိုးပွားတယ်ကိလေသာတွေတိုးပွားတယ်ကိုယ့်ရဲ့စိတ်အကြည်ဓာတ်တွေညော့သွားတယ်ဘုံရှိန်ကန်ရှိန်တွေဘုံကန်တွေညော့သွားတယ်ကိုယောင်ကိုဝါတွေညော့သွားတယ်နော်အဲ့တော့သူတို့ဘာရမကောင်းတာတွေပြောနေလို့ဘာကြိုးရှိဘာကြိုးမှမရှိဘူးစိုးကြိုးပဲရှိကောင်းကြိုးတစ်ခုမှမရှိဒါပေမဲ့သူတို့ဘာရအာနေချက်တွေကိုကိုကကြည့်တဲ့အခါတင်ငန်းစာယူတတ်တယ်ငါသူ့လိုမဖြစ်အောင်နေမယ်နော်ငါသူ့လိုမမောင်းအောင်နေမှဖြစ်မယ်ငါတို့လိုမလွယ်အောင်နေမှဖြစ်မယ်ဒီလိုတင်ငန်းစာယူဖို့မလိုအပ်ဘူးလားဒီလိုတင်ငန်းစာယူမယ်ဆိုရဲစိတ်နဲ့သူတစ်ပါးအာနာချက်ကိုရှာကြည်ကိုအာနာချက်လည်းကိုရှာကြည်ပြုပြင်သူတစ်ပါးအာနာချက်တွေကိုရှာပြီးတော့မြင်တဲ့အခါတွေ့တဲ့အခါမှာလည်းကိုကတင်ငန်းစာပြမှတ်ယူသူတစ်ပါးမကောင်းကြောင်းတွေပြောမနေနဲ့အလကနော်နိဗ္ဗာန်နဲ့ကြာလေဝေးလေဖြစ်သွားလိမ့်မယ်အဲ့ဒီတော့ဘုန်းကြီးတို့သူ့ရဲ့စောစားဆိုတာတာမန်လေးမထင်နဲ့ပညာရှိသူတော်ကောင်းတွေမဆုံးမတော့ဘူးဆိုရင်ဘာတော်ပြီရှင်လျက်နဲ့နော်တည်နေကြတယ်မတားတွေဖြစ်ကုန်နော်မတိရင်မတားဖြစ်တာပဲမတိမတားဆိုအဲ့ဒါပြောတာလေနော်တော့သူတော်ကောင်းတွေတန်ဖို့မတိရင်မတားဖြစ်ရောဗျာနော်အဲ့ကြောင့်မကိုမပါစေနဲ့ဒါမတားတွေမပါစေနဲ့နော်မတိမတားလေနော်အဲ့ကြတော့သူတော်ကောင်းရဲ့တန်ဖို့သူတော်ကောင်းရဲ့အဆုံးမအောင်မျက်မျက်နုံနုံနာယူမှတ်သားပါမရှိတော့မှလွမ်းမနေနဲ့တောင်းတမနေနဲ့မရှိတော့ရင်တော့ဘာမှမရဘူး။တော်တော်များများကမရှိတော့မှမိဘမရှိတော့မှမိဘရဲ့တန်ဖိုးတချို့ကပိုတိကြ။ဆရာသမားတွေမရှိတော့မှဆရာသမားရဲ့တန်ဖိုးတချို့ကပိုတိကြတယ်။အဲကြတော့နောက်ကျသွားလိမ့်မယ်နော်။အဲဒီတော့ဒါလေးတွေကိုစီကိုစီတတိထားကြ။သူတို့ကောင်းကကြာလေကြာလေလောကမှာရှားလိမ့်မယ်။လူမိုက်တွေကကြာလေကြာလေပေါ်လိမ့်မယ်။အဲဒီတော့သူတို့ကောင်းနဲ့ကြုံမှုဆုံမှုဆုံမှုဆိုတာတန်တရားနဲ့ရှင်ပြီးပြောရင်ဒီဘဝကတားထားတဲ့တန်တရာတစ်ချောင်းလုံးဘဝပေါင်းကဘာပေါင်းများစွာရှင်ကြည့်နေတော့သူတို့ကောင်းတဲ့တွေ့ဖို့ဆိုတာမလွယ်ဘူးတွေ့ခဲ့ရတာတွေကသူရောမာရီမကောင်းတဲ့ပုံကိုယ်တွေပဲတွေ့လို့เนาะတန်တရာတွေပဲလည်ခဲ့တာအခုချက်ဒီနိဗ္ဗာန်နဲ့ဝေးနေသေးတာဒီဘဝမှာတော့နိဗ္ဗာန်နဲ့နိတိတဲ့နေအောင်ကြိုးစားဖို့မသိဘူးလားဒီရတရားနာပေတက်ကအပယ်လေးပါးကိုတည်တဲ့အခါမှာတန်တရာမှာအပယ်လေးပါးကြာကျင်တဲ့သူတွေပါသလားအပယ်လေးပါးမကြာကျင်ဘူးလူနဲ့နိဗ္ဗာန်တုံ့တန်သောချမ်းသာရခြင်းနဲ့ဆိုရင်တော့သူတော်ကောင်းတဲ့စကားကိုပြစ်ပယ်ရမှာလားဆုံးမရခက်တဲ့ပုံစံတွေဖြစ်မှာလားဆုံးမလွယ်အောင်နေရမှာလားသူတော်ကောင်းတွေဆုံးမချင်အောင်နေရတယ်နော်အဲ့လိုသူတော်ကောင်းဆိုတာကသူနဲ့တွေ့ရင်ဆုံးမမှာပဲဒါတိအချက်နောက်တစ်ခုကနေ့ချက်ကအဲ့ဒီသူတော်ကောင်းဆုံးမတာတခုတည်းကိုစောင့်မနေနဲ့ကိုကိုယ်တိုင်လည်းစောင့်တော့ဗျာနော်ဖြားသိပြီးတော့ဆုံးမပါကိုရမိတ်ဆွေတွေတဲမှာလူတွေတဲမှာလည်းသူတော်ကောင်းလူတွေရှိပါတယ်ရှားပေမဲ့เนาะကျွန်တော်ရဲ့အပြစ်ကျမရဲ့အပြစ်လေးတွေမြင်ရင်ဖျားသူပြော်ရဲ့အပြစ်တွေမြင်ရင်ဆရာဘုရားဟောမဖြစ်ပါနဲ့ဖျားသူရောဆုံးမပါဘူးဖျားသူရောပြစ်မထားပါနဲ့ဗျာ
တော့ကလူတွေပြောကြတယ်လေတပီတော့ပြစ်မထားပါနဲ့ပြစ်မထားပါနဲ့ကိုလူလူချင်းလဲငါ့ကိုပြစ်မထားနဲ့တော့ဆိုတာကဒုက္ခရရင်ကုညီပါဆိုတဲ့အသေးပဲအခုကသူတော်ကောင်းနဲ့တွေ့တဲ့အခါကျတော့အဆုံးမတွေများများဆုံးမှာပါသူ့ကိုမဆုံးမတော့ဘူးဆိုပြီးတော့ပြစ်ထားလိုက်ရင်သူတော်ကောင်းတွေမဆုံးမတော့ရင်ဘာဖြစ်မလို့ကိုအတက်တာနော်တကယ်အတက်ခံရလိုက်ရတူတူပြစ်သွားမယ်အဲ့တော့သူတော်ကောင်းဆိုတာကဒီတိုင်းကြောင်းနော်တွေ့ရဆိုတွေ့ကြုံရတဲ့သူမှတည်းမဟုတ်သူကတော့မေတ္တာထားပြီးဆုံးမပေးမှာဒါပေမဲ့ကိုကသူတော်ကောင်းဆုံးမတာလဲခံယူကိုကိုယ်တိုင်လဲတောင်းဆိုဖျားတပြီးတော့ဆုံးမပါနော်ဖျားတပြီးတော့ပြစ်မထားပါနဲ့ဗျာမှားတာလွဲတာအမြင်မတော်တာအသွားမတော်တာမတင့်တော်တာမှတည်းမဟုတ်ဆရာတော်ပြဆုံးမပေးပါဟုတ်ပြီလားဒီလိုတောင်းဆိုရမယ်ဒီလိုတောင်းပန်ရမယ်ဒီတိုင်းကြီးမနေနဲ့နော်ကိုအားနဲ့ချက်ကိုကိုမြင်ဖို့လွယ်ပါမလားလူတွေကသူတော်ကအားနဲ့ချက်ကြတော့တင်စရာလိုသလားတော့သူတော်ကဘသူကဘာဖြစ်တယ်ညာဖြစ်တယ်မသူတော်ကမကောင်းဘက်ကြတော့ပြောလဲကြတာကိုအားနဲ့ကြတော့ကိုကပဲသူတော်ကောင်းပြီးဖြစ်တယ်တော့ကိုကြတော့သူတော်ကောင်းပြီးတယ်တဲ့ကိုအားနဲ့ချက်ကိုမမြင်ဘူးမြင်အောင်လည်းမလုပ်ဘူးနေခဲ့ရင်တော့ပြဖို့မလွယ်ဘူးအဲကြတော့သူတော်ကောင်းတွေကကိုရဲ့အားနဲ့ချက်ကိုကိုပြုပြင်ဖို့ထောက်ပြရင်ကိုပြုပြင်လိုက်တာနဲ့ကိုကအဆင့်မြင့်သွားမှာစီးပွားတက်ဖို့ယာရုမြဲဖို့ယာရုတိုးဖို့လောက်ပဲမြော်မနေနဲ့ကိုယ့်ရဲ့အတိဉဏ်တွေတက်ဖို့အတိဉဏ်မြင့်ဖို့ကပိုအရေးကြီးတယ်။နော်။လောကကောင်းကျိုးတွေတိုးတက်တာလည်းကောင်းပါတယ်။ဒါပေမဲ့မညံဘုံညာတရားသူတွေရောက်ဖို့အတွက်အတိဉဏ်တွေမြင့်မားလာဖို့ကအရေးကြီးတယ်။ဟုတ်ပြီနော်။အတိဉဏ်မြင့်မားလာဖို့ကိုယ့်ရဲ့ကိုယ်သွေးတွေတိုးတက်လာဖို့ကိုယ့်ကိုယ်ကိုလေးစားနိုင်ဖို့ယုံကြည်ကြည်ညိုနိုင်ဖို့ဆိုတာသူတကောင်းအဆုံးမတွေကိုလိုက်နာမှာဖြစ်မှာ။တာမန်လေးမထင်ကြနဲ့။တာမန်လေးမထင်ကြနဲ့။တာနေပတ်သက်ပြီးဘုရားတရားဓမ္မတွေမင်းမင်းဆိုမောင်ဆန်းဆိုတာကြားဘူးလေမလားဒါဘုရားမြန်မာစကားပေါ့မောင်ဆန်းဆိုပြီးတုံးကြတယ်နော်ရှေ့လူကြီးတွေတုံးကြတာဘယ်သူကဘယ်လိုစလဲလဲမသိဘူးအမှန်ကတော့ဆန္ဒအမတ်နော်ဘုရားရှင်ရဲ့တတ်တော်စာဘောဒီကတ်ပေါ့ဗျာဘုရားလောင်းရဲ့လीပြီးတော့သူကရွယ်သူပဲဘုရားရှင်နဲ့ဖွားပတ်တော့နော်ဒီဆန္ဒအမတ်ဒီဒါဒီဆန္ဒအမတ်ကဒါဘုရားရှင်ရဲ့ဖွားပတ်တော်လည်းဖြစ်တယ်ငငယ်တဲကစော့ပေါ်စော့ပဲကစားပဲတော့အဆောင်ပဲလုပ်ပြရတယ်ပေါ့နော်ဖျားလောင်းကြီးပြင်းလာတဲ့ကောင်ကလည်းသူကအလိုတက်တော်ဆောင်နေတယ်ကောက်ကဆောက်ရှောက်ပြေးတယ်တကယ်ဘော်ဒီကန်ဖြစ်တယ်နောက်ဆုံးဖွေးတို့ဖျားလောင်းတိုးထွက်တယ်နော်တိုးထွက်သွားတဲ့အခါမှာကန္နကမင်းနဲ့အတူလိုက်သွားတာဇန်နောက်မဲ့နော်ဘွေးနော်ဒါအနော်မမြစ်ကန်ရောက်တဲ့ခါကျမှပြာလောင်းအောင်ဆံပယ်တယ်အလုံးသိပြီသားနော်တေတာမင်းသားပြာလောင်းအောင်ဆံတော့ပယ်ပြီးတော့အဋိဋ္ဌံပြုတယ်နော်အဲကြတော့ပြာလောင်းအောင်ငါဘုရားဖြစ်မဲ့ဆိုရင်ငါရဲ့ဆံတော်ကမြေကြီးကိုမကြပါစေနဲ့နော်ကောင်းကင်မှာပဲတည်ပါစေဆိုအဋိဋ္ဌံပြုတော့ပြာလောင်းရဲ့ဆံတော်ကိုဒါဘုရားလာယူသွားတော့ဟိုတရားမင်းကနော်ကောင်းကင်ကနေလေထဲမှာခံယူပြီးတော့တောင်းတင်တာနဲ့ပြီမှာဆူလာမတိစေတီတည်ထားတယ်ပြာလောင်းရဲ့ဆံတော်နော်ဖျားလောင်းကစံတော်ပယ်ပြီးတော့ဖျားလောင်းရဲ့ဝိယုံပေါ့နော်လူဝိစာပေါ့မင်းကြီးမင်းသားအဝိစာအဲ့ဒီဝိစာတွေကိုဖျားလောင်းကစွန့်ပြီးတော့ဖယ်စွန့်တဲ့အဝိဝိတယ်ပေါ့နော်တန်ခမ်းဝိတယ်ပေါ့ဒီဆက်ဖျားလောင်းရဲ့ဒီဒါအဝိစာဖျားလောင်းရဲ့ဝိယုံကြတော့ဗြမပြည်မှာဒါဗြမကြီးတွေကဒုဒ္ဒစီတီဆိုပစ္စည်းတည်ထားတယ်ဘုရားလောင်းရဲ့ဝိယုံနော်ဘုရားလောင်းရဲ့တုံးဆောင်ပစ္စည်းတွေအားလည်းစီတီထိုက်တယ်ဘုရားဖြစ်မှလည်းမဟုတ်အလောင်းတော်ဘုရားတွေကကြည်ကြံမြင့်မာတယ်နော်ကဲထားတော့အာလုံးတည်နေတဲ့ဒီသာနာမတ်နော်ဒီသာနာမတ်ဟာဒီသာနာမတ်ဟာသာနာမတ်နဲ့ကန္တကမင်းကိုဘုရားလောင်းကအနော်မမြစ်ကံမှာနေခဲ့တော့ဒီမှာနေခဲ့ကြတော့ငါဟိုဘက်ကန်ကူတော့မယ်ပြီးတော့တောထွက်တော့မယ်ငါတော့မလိုက်ခင်နေတော့နန်းတော့ပြန်တော့လို့ပြောတော့ထူးခြားစွာပဲဒီကန္နကမင်းရလဲနော်ဒါဝန်းနေပြီးတော့သူ့ရဲ့တခင်သူ့ကိုထားခဲ့ပြီဆိုတော့နော်ဝန်းနေပြီးမင်းရရင်ခွင်းလာကြပြီအဲ့ဒီအတော်မှာမြစ်ကမ်းမှာပဲမင်းရတည်သွားတာနော်ဒီမင်းလေးတည်သွားတဲ့ကနှက်ပြီမှာကန္နကနှက်တာဆိုပြီးတော့ဖြစ်တယ်ဒီမင်းရနော်ဘုရားလောင်းကိုကြည်ညိုတဲ့စိတ်သူ့ရဲ့ကုသိုလ်ပေါ့နော်သူ့ကုသိုလ်သူ့ရဲ့ကံအကြောင်းတော့ဆန္ဒအမတ်ကမင်းလည်းမရှိတော့မင်းကိုလည်းတချို့ပြီးတော့လမ်းလျှောက်ပြီးပြန်လာနန်းတော်ကိုနော်အကြောင်းတော့ကဲထားအသာအလုံးတည်ထားပြီသားဘုန်းကြီးပြောကျင်တဲ့ point ဟာပါလေအဓိကအချက်ကဘုန်းကြီးဆိုလိုချင်တဲ့အဓိပ္ပာယ်ကဘုရား
ဖျားရှင်ဟာတောထွက်တရားကျက်ဖျားဖြစ်လာပြီနောက်ပိုင်းမှာတာကိဝေမင်းကြီးမင်းသားတွေရပေါ့နော်အခုဘုန်းကြီးတွေတော်တော်များများဘုန်းကြီးဝတ်ကြတယ်ရှင်အနုရုဒ္ဓတို့ရှင်အနန္ဒတို့နော်ဒေဝတ္တတို့အစဒေဝတ္တတို့အစပေါ့နော်ဘုန်းကြီးဝတ်ကြတဲ့အခါမှာလည်းဒီသန္နမန်ဟာလည်းဘုန်းကြီးဖြစ်လာသန္နယဟန်ဆိုဖြစ်လာဒီသန္နယဟန်ကသူကပြောမရဆိုမရဒုဗ္ဗဇာဆိုရှိတယ်ဘုဒ္ဓတို့ဘုန်းကြီးလောကအတုံးလေးရှိတယ်ပါဠိတုံးလေးပြောမရဆုံးမရဆုံးမရတဲ့ပုဂ္ဂိုလ်ဆုံးမခတ်တဲ့ပုဂ္ဂိုလ်ပြောမရဆုံးမရဒုဗ္ဗဇာတဲ့နော်အဲဒုဗ္ဗဇာပုဂ္ဂိုလ်ကဆုံးမခတ်တဲ့ပုဂ္ဂိုလ်ပြောတာဒုဗ္ဗဇာတိတ်ခါဘုဆိုတော့ဘုန်းကြီးတို့ဝင်ဒီတိတ်ခါဘုမှာပါတယ်ဒုဗ္ဗဇာဆိုတာဆုံးမရခတ်တာဘာလဲတော့ဒီသန္နယဟန်ကဘာဖြစ်တော့ဆိုတော့သူကမန်ရန်တက်တာအခုကြာမှာကွာတာယုပုဒ္ဒရာတွေရောမောက်ကလန်တွေရောရှုပ်နေတာပဲဒီပုဂ္ဂိုလ်တွေနော်ဖျားလောင်းတောထွက်တော့မှဘယ်ရောက်နေမှမသိတဲ့သူတွေဖျားလောင်းတောထွက်တော့မှလောကမှာလူဆိုလို့ငါပဲရှိတာနော်ဒီဖျားလောင်းကိုငငယ်တည်းကငါအဆောက်ရှောက်လာတယ်နောက်ဆုံးအစင်ကြီးဖျားဖြစ်အောင်တောထွက်ကျင့်တော့လေငါကလိုက်ပါပို့ဆောင်တာငါတယောက်တည်းပါတာဖျားရှင်လည်းအရင်ဒီဆုံးကငါပဲအခုဖျားဖြစ်လာတဲ့အခါကျတော့ယာသူတွေပြီးတော့အရှင်သာယဗုဒ္ဓရာကအက္ခတဝကလက်ရတော့ရင်ရှင်မောင်ကလေးလက်ဝဲတော့ရင်ဆိုတော့ဆန္ဒမကသူကတရားလဲသိမကြည့်ဘူးသူကအဲ့လိုတလွဲမန်တလွဲမာနနဲ့သူသိမကြည့်ဘူးရှင်သာယဗုဒ္ဓရာဆိုတာမနေ့တနေ့မှပေါ်လာတာငါကဘုရားနဲ့ပူရင်းတာလူတို့ပြောရင်တော့ယာလူကြီးကြီးပဲငါ့ကိုပေးတင်တာပေါ့နော်အဲ့လိုမျိုးလဲထင်ပုံယူဆပုံရတယ်ဒီဆန္ဒမအဲ့ဒါဒါပေမဲ့သူကယာလူဘာယာလူမှမရရှင်သာယဗုဒ္ဓရာကြတော့ဟိုအက္ခတဝကတဲမှာလက်ရတော့ရန်ရှင်မောင်ကလည်းလက်ဝဲတော့ရန်ဒါနဲ့ပတ်သက်ပြီးစကားမဆက်ဒါအရေးချင်းကအဓိကပဲပါရမီကအဓိကပဲအသက်အရွယ်တွေစီနီယာတွေဂျူနီယာတွေကအဓိကတော့မကြောက်နော်တကယ်တော့ဘုန်းကြီးတို့တစ္ဆောင်းဝကီ၅ပါးမှာနော်ရှင်အတ္တစီမထေရတို့နော်ဒီအရှင်မြတ်တွေအရှင်သာရိပုတ္တရာရဲ့စီနီယာကြတယ်ဆရာလေးနော်ဒီအရှင်မြတ်ဟောကြားတဲ့တရားကိုနားကြားပြီးရောရှင်သာရိပုတ္တရာလူဘောနဲ့တောတပန်တည်တာလေသူဆရာနော်ဒါပေမဲ့ပြောလို့တာကတစ္ဆောင်းဝကီ၅ပါးကဘုန်းတော်တန်ဃာတွေတက်မှာဝါအကြီးဆုံးပဲနော်ဝါအကြီးဆုံးစီနီယာကြဆုံးပဲဘုန်းတော်သာသနာမှာဝါအကြီးဆုံးနာမတိတ်ကတော့ရှေကုဋ္ဌညာပေါ့ရှေကုဋ္ဌညာပဒပရမဥသောသောတာပန်တည်တော့တော့တန်ဃာယတနာစသည်ဖြစ်ပေါ်လာတာရှေကုဋ္ဌညာပရမဥသောပဲကဲထက်ကဲထားတော့ဒီပိဿဝကိ၅ပါးကဝါအကြီးဆုံးပြီးတော့ယတတရုတ်တာနဲ့သူရဲ့အလတငယ်ချင်းတွေနော်သူတို့လည်းရဟန္တာဖြစ်တယ်သူတို့တွေကဝါကြီးတယ်ဒါပေမဲ့ဘုရားရှင်ကပါရမီနဲ့အရေးချင်းကိုတုံးတက်ပြီးတော့ရှင်သာရိပုတ္တရာကနော်ဒါအကြီးဆုံးပဲဘုရားရှင်ပြီးသူဘိုးရမှာအဲဆောရိတာပညာရမှာအတတဒါရှင်မမောက်ကလည်းသူဘိုးရမှာအတတရာဇူးတွေပြီးတာစီနီယာတွေဂျူနီယာတွေခွဲမနေတာကြီးရတွေငယ်ရတွေဝါကြီးရတွေဝါငယ်ရတွေအဓိကမကြောက်ဆွမ်းဆောင်ချက်နဲ့အရေးချင်းနဲ့ပါရမီကအဓိကပဲဒါလေးလည်းစကားမဆက်ပြောပြတာဗုဒ္ဓဒီနည်းနဲ့သာသနာပြုခဲ့တာသူပဲပဲဟုတ်တာအဂတိလည်းမလိုက်ပြောရမှာပေါ့နော်ဒီသန္ဓအမတ်က sorry သန္ဓယဟန်ကသူကဖုံးကြီးဝတ်တယ်သူကဘာယာဓမ္မမပေးဘူးဒီရှင်တိုင်းဘုဒ္ဓရာရှင်မမောက္ကလန်နောက်မှတည်ရတဲ့ပုဂ္ဂိုလ်တွေကိုဘုရားနေရာတွေပေးတော့စိတ်ဆိုးတယ်မှန်တတ်တယ်ဒီရှင်တိုင်းဘုဒ္ဓရာကသူ့ကိုဆုံးမရဲရှင်မမောက္ကလန်ယဟန်နာတွေဆုံးမရင်သူကနားမထောင်သူကဘာပြောလို့လဲရှင်မတို့ဘုရားလောင်းတော်ထွက်တော့ရှင်မတို့ဘယ်ရောက်နေလဲသူကလို့ပြောအခုကြမှာနော်ငါကဝါကြီးတယ်ငါကဗာဖြစ်တယ်လုံးအနေနဲ့ရှင်မတို့ကဖျားနဲ့တည်ရတာမနော်အခုမှတည်ရတာဟိုလူတွေရောဖားဘက်တော့မွေးတွေကတူတူနေခဲ့တာကြီးရတော့လည်းတူတူပဲတောထွက်တော့လည်းတူတူပဲလိုက်ပို့တာရှင်မတို့မပါဘူးအခုကြမှာတူတူလာဆုံးမအနေနဲ့ဆရာကြီးလာမလုံးနဲ့သူကလို့ပြောတာဒီလိုပြောရင်သူကလည်းသူ့ဘက်ကကြည့်ရောလည်းဟုတ်တူလို့တော့ရှိတာပေါ့နော်ဟုတ်တူလို့လို့တော့မှန်တတ်တာဖျားနဲ့အရင်ရင်းနေတာတောထွက်တာတော့မှဖျားကဒါငါ့ကိုပဲခေါ်တာဖေဟာနော်ဘယ်သူမှမခေါ်တော့ဘူးဘယ်သူမှတော့မသိဘူးငါလိုက်ပို့ခဲ့ရတာဒီစိတ်ပေါ့ဖေဟာကအရန်လက်ချစ်တယ်အရန်လူလိုပြောရင်ပေါ့နော်အရန်ချစ်တယ်အရန်ကိုသူလေးစားရတယ်ဖေဟာဖြစ်သွားတော့လည်းအရန်ဝမ်းသာတယ်ကောင်းချက်သူ့ရဲ့ကောင်းကွက်ကတော့ဒါပေမဲ့အားနည်းချက်ကအဲ့လိုကြီးဖြစ်နေဒီမန်ကြီးခံနေတော့ဘယ်သူဆုံးမဆုံးမနားမထောင်မျိုးစုံဆုံးမတယ်နားမထောင်ဖေဟာကလည်းဆုံးမတယ်နောက်ဆုံးဖေဟာကလည်းခေါ်တယ်ဆန္ဒယဟန်ချက်တာသူတို့မနေနဲ့နော်သူတို့ကောင်းနေဆုံးမှာတော့နားတော်ပြောလဲဖះရတော့ကြည်ညိုလို့ကြောက်လို့ငင်းငင်းနေတယ်ကြွယ်ရလှုပ်ချင်အောင်လှုပ်တာပဲ
ဒီသံဃာမယ်ဆုံးမရနားမတော်တရားလည်းကောက်ကောက်မကျင်တော့ဘာတရားထုမှလည်းမရနောက်ဆုံးရန်တော်တရားမျက်စောပြောင်းရှောက်ကြတယ်သံဃာမကဘလို့မှပြောလို့မရဘူးဖျားဖျားနဲ့အရင်နေဆုံးအကျွမ်းဝယ်ဆုံးကငါပဲဆိုတဲ့ဒီအတ္တစိတ်ကြီးများနေတဲ့အတွက်တရားလည်းမကျင့်ပါဘူးအဲ့တော့ဖျားကြည့်ပြောတော့ဘလို့မှဆုံးမလို့မရတော့တယ်ဘာလို့တင်ပါတယ်လဲဖျားသတ်ဆက်လို့အောင်လဲဖရားပေါ့နော်အဲ့ကမှာဘုရားတို့ဒါမျက်စွာဘုရားရှင်ကဘလုံးမဆုံးတော့ဆုံးမလို့မရတဲ့ဆန္ဒအမတ်ကိုဆန္ဒယဟန်ကိုသူ့ကိုဥပိ္ပခာရှုလိုက်တော့လိလူရှုလိုက်တော့တဲ့နော်ပြောလို့လားရှိတယ်လို့တော့မထင်သေးတော့ဒီဆန္ဒအမတ်ဆန္ဒယဟန်ကိုအဲ့ဒါနဲ့အိန္ဒိယစာပြီးဘုရားရှင်ပြောတဲ့အတိုင်းမိမ့်နဲ့မှားတဲ့အတိုင်းရဟန်းတော်တွေဟာဒါပကတနိယကံပေါ့နော်ဆန္ဒယဟန်ကိုတန်ဃာတွေကသူ့ဒါအတိမတ်မပြုတော့သူ့ကိုဒါအဝိုင်းပြီးပယ်ပလိုက်တော့တယ်ဥပိ္ပခာရှုလိုက်လမ်းမှာတွေ့လဲနှုတ်မဆက်ဘူးသူပြောလဲပြန်မပြောဘူးလမ်းမှာတွေ့လဲခီဦးမကြိုတော့ဘူးရှောင်လဲမရှောင်ပြေတော့သူ့ကိုရှိရလို့တော့မထင်တော့ဘူးတန်ဃာတွေအားလုံးကသူ့ကိုဒီတိုင်းပြစ်ထားလိုက်တာလွဲနေလဲမဆုံးမဘူးဆုံးမတော့လဲနားမထောင်သူ့ကိုဘယ်သူမှမဆုံးမတော့လဲသူကမနေတတ်တော့ဗျာဒီဆန္ဒယဟန်ရသာတော့အဲ့လိုမျိုးလူတွေလောကမှာရှိရလေပြောတယ်ပြောတယ်နားမတော်ဘူးဘာမှမပြောတော့ပဲပြစ်ထားကြည့်လဲဟိုဓမ္မိသားဆိုညီညွတ်တာပြစ်ထားသူတယောက်တည်းအထီးကျန်ပြီးတော့အဲ့လိုဖြစ်လာဒီဆန္ဒယဟန်လည်းအဲ့လိုဖြစ်တာရန်တော်တွေကသူ့ကိုစကားလည်းမပြောတော့နှုတ်လည်းမဆက်တော့ရှိရလို့တော့မထင်တော့အဖတ်တော်မလုပ်တော့သူမောက်တာတွေမကောင်းတာတွေလုပ်နေလဲမပြောဘူးတရားအောင်မထုတ်လဲမပြောဘူးဘာလုပ်လို့ဘာမှမပြောဘူးကောင်းတာလည်းမပြောမကောင်းတာလည်းမပြောကြာလာတော့သူ့ဟာသူတဘာတဲ့တန်ဃာတွေကြားတဲ့နေပြီးအထီးကျန်လာအားငယ်တဲ့စိတ်တွေဖြစ်ဝမ်းနေတဲ့စိတ်တွေမန်လေးလဲအဲ့မှာကြိုးလာသူ့အပြစ်တွေလဲသူမြင်လာတာဩငါ့ကိုဆုံးမတော့ငါနားမထောင်ငါ့ကိုမဆုံးမတော့ပဲပြစ်ထားတော့လေတကယ်တော့ဟာသူ့ဘဝကြီးအထီးကျန်ပြီးအဆင်မပြေဖြစ်လာတယ်မန်လေးလဲကြိုးလာမှာသူကတန်ဃာတော်တွေကိုပြန်လျှောက်တယ်ဖျားတူးတော့အားနေချက်တွေမြန်မာပြီဗျာတပီးတော့ဒီနေ့အစားပြီးဆုံးမလွယ်တဲ့သူဖြစ်အောင်နေပါတော့မယ်ဆိုပြီးတောင်းမှန်တာတောင်းမှကောင်းတဲ့အကွက်လေးရှိတာတချို့ကတော့တရားကြီးမပြင်းတဲ့သူတွေလည်းတပုံကြီးပဲဒီဆန္ဒယဟန်တော့သူ့ရဲ့အာနိစ္စကိုသူပြုပြင်ပြီးတော့နေသွားလိုက်တဲ့အခါမှာတန်ဃာတို့တွေကအိုက်ခါကြမှာရှင်းအရှင်ဆန္ဒယဟန်အဝိုင်းဆုံးမကြတယ်ဒီဆုံးမတဲ့အတိုင်းလိုင်းနာကြကြအထုတ်တယ်ဖျားဆုံးမတဲ့အတိုင်းနားထောင်တယ်တန်ဃာတို့တွေဆုံးမတဲ့စကားနားထောင်ပြီးတော့ဆန္ဒယဟန်ယဟန်နာဖြစ်သွားတယ်ကဲကဲထားပါတော့ပြောလို့ရတာဘုန်းကြီးတော်ဒီကဓမ္မတို့ကသူတော်ကောင်းတွေအသက်မခံပြားစေနဲ့သူတော်ကောင်းနော်သူတော်ကောင်းတွေဆုံးမကြအောင်လေသူတော်ကောင်းတွေဆုံးမကြအောင်လေမမနဲ့ကိုကလည်းလိုက်နာပြီးတော့သူတော်ကောင်းတွေကိုလည်းတောင်းမှန်လျှောက်တာဘုရားတပည့်တော်မှားတာလွဲတာမြင်တွေ့ကြားခဲ့ပါကဆုံးမပါပြစ်မထားပါနဲ့ဝါကျွတဲ့ခါမှာဘုန်းကြီးတို့တန်ဃာတော်တွေရဟန်းတော်တွေပဝါဒနာဆိုပြီးတော့ပြုကြတယ်ဒီကဓမ္မတွေကြားဘူးတယ်မလားပဝါဒနာဘာတဲ့လို့နော်ဒီဒါပဝါဒနာဆိုတဲ့အဓိပ္ပာယ်ကဖိတ်မှန်ခြင်းဘာတဲ့လို့ဖိတ်မှန်ခြင်းဘာဖိတ်မှန်တာလဲဆိုနော်တန်ဃာမဲတွေဒိဋ္ဌိနာဝါသူဒိဋ္ဌိနာဝါပရိသင်္ကာယဝါဝတန်သူမှာအာယတမတော်အနုကံမဥပဒါယပတ္တံတော်ပရိကရိတာမိသူတိယံတတိယံမိတယ်လို့ဆိုသွားတာတန်ဃာတော်ရှင်မြတ်တို့ဗျာဘုရားတပည့်တော်ရှင်ဘုရားအစုံမနဲ့ဆက်နွယ်ပြီးတော့ဘုရားရှင်အစုံမတွေကိုအစုံမနဲ့ဆန့်ကျင်ဘက်အရာတွေဘုရားအစုံမနဲ့မကန့်ညီတဲ့အရာတွေကိုဘုရားတပည့်တော်ကာယကဝစီကမနောကံတွေနဲ့လုပ်ခဲ့တာကိုမြင်တဲ့သူတွေဒါမှမဟုတ်တန်ရပြတဲ့သူတွေဒါမှမဟုတ်ကြားတဲ့သူတွေဒီလိုတော့စုံမပါမြင်ချင်းကြားချင်းယုံမှားချင်းတွေရှိပါကဒီလိုတော့အချိန်မျိုးစုံမပါဒီလိုတော့ပြစ်မထားပါနဲ့တဲ့ဒီအတိတ်ပဲပေါ်ရတဲ့နာဆိုတာတန်ဃာတော်တွေမဆိုပြီးရတော့အချင်းချင်းအပြန်လဲဖိတ်မှန်တာဘာဖိတ်မှန်တာလဲစုံမဖို့ဖိတ်မှန်တာအယံကိုကောင်းတဲ့အလေးချက်များဗုဒ္ဓရဲ့စုံမဘလောက်ခင့်မြေဘလောက်အစင်တန်မြင့်နော်မိမိကိုယ်ကိုတန်ဃာချင်းချင်းစုံမခိုင်းဒါပေမဲ့လည်းဘုရားယနေ့ခေတ်ကတော့ပဝါယနာတော်တချို့ကြောင့်တော့မလုပ်တော့ဘူးတချို့ကလုပ်ပြန်တော့လည်းပြီးပြီးရောပဝါယနာပွဲလုပ်တယ်ဖိုးကြီးတွေနေချင်းစိုးနေကြတယ်တမားနဲ့တမားနဲ့ဆုံးမတဲ့သူအနေနဲ့ဘုရားမြတ်စွာဘုရားကငါဘုရားရှင်ရဲ့သာသနာတည်အညမင်းနဲ့ဝဆယ်နေတာအညမင်းနဲ့ဝုဒ္ဓပတင်နာတည်သူတပတ်ဘာဖြစ်ဖြစ်ဆိုပြီးပစ်ထားရတဲ့သာသနာမဟုတ်ဘူးတဲ့အတ္တနိုင်ဆုံးလဲတဲ့သူကိုထူရမယ်လွဲတဲ့သူကိုမှန်အောင်တဲ့ပေးရမယ်တရားနဲ့တရားတို့နဲ့သူတက္ကသမချင်းချင်းတန်ဃာတော်ရဲ့ချင်းချင်းဆရာတကာချင်းချင်းကျွန်ကိုင်းမီကန်းကျွမီနဲ့ကျွန်ကိုင်းမီကန်းကျွမီစွာနဲ့တရားနဲ့တရားဆုဆုံးမှပြီးတော့ဖေးမရတဲ့သာသနာပါတဲ့အဲ့တော့ဘုန်းတော်ဒီက္ကသမတွေကိုယ်တိုင်နဲ့ဘုရားစကားနားတော်ကိုယ့်ရဲ့မိတ်ဆွေတွေပေါင်းသင်းနေလေဘုရားရဲ့ဆုံးမတွေလိုက်နာခြင်းအောင်လိုက်နာဖြစ်အောင်နိုင်တဲ့ဘက်ကတိုက်တော်မှာ
နှိုးစော်ပါနော်ဒါလည်းသာသနာပြုခြင်းပဲဟုတ်ပြီနော်အဲ့ဒီတော့ဘုန်းကြီးတို့ဒီကဓမ္မတွေပညာရှိသူတော်ကောင်းတွေရဲ့အတတ်မခံပြရစေနဲ့ပညာရှိသူတော်ကောင်းတွေမဆုံးမတော့ဘူးဆိုရင်ကိုယ့်ဘဝတွေတွားပြီတတ္တရာတလျှောက်လို့ဒုက္ခရောက်ပြီနိဗ္ဗာန်နဲ့ဝေးပြီပဲကလျာဏမိတ်တာတည်းဟုသောမိတ်ကောင်းဆွေကောင်းသူတော်ကောင်းပညာရှိသူတော်ကောင်းများကိုမိဝဲစည်းကဲ့ပြီးတော့သူတော်ကောင်းတွေရဲ့အဆုံးအမအတိုင်းလိုက်နာကြင့်ကြံအထုံကဖျားဆုံးမနေကြီးကြင့်ကြံ၍နေထိုင်ကြ၍ဘဒုရေတရားပြပြကုမပြက်စီပဲနဲ့တရားထုတ်ကြမြတ်တိမြာအထုံနိုင်ပါစေသူရုပ်မာတွေဝေဖန်တိုက်ခိုက်ကဲ့ရဲ့ခြင်းကိုရှောင်ရှားနိုင်ကြပါစေကြားကြောက်လို့ပြေတော့မှခွေးရောင်တီကိုဘီယူမဆိုင်ရတဲ့ပထမရွှေတေသာသနာပိုင်ဆရာတို့ကြီးဆုံးမဘာလဲတော့ကြားကြောက်လို့ပြေတော့မှခွေးရောင်တီကိုဘီယူမဆိုင်ရကြားနဲ့ခွေးဘသူကပုံပြီးအနေများလဲကြားအနေများကြားလိုက်လာပြီကိုယ်ကြားလိုက်ကြိုက်နေပြီဆိုရင်လွတ်အောင်ရှောင်တင်းလေကိုယ်ခွေးဟောင်းတော့တွားပြီးဘီယူဆိုင်တွေကြားကြိုက်ခံပြီးတည်လိမ့်မယ်နော်ကြားကြောက်လို့ပြေတော့မှခွေးရောင်တီကိုဘီယူမဆိုင်ရတရားသမားတွေလိုက်နာချင်းကြံတယ်အပယ်လေးပါးကိုကြောက်လို့နော်ဒီလိုသူတော်ကောင်းတရားတွေနာကြတယ်တရားပွဲတွေလုပ်တယ်ဒါနာကုသိုလ်တိလကုသိုလ်ဘာဝနာကုသိုလ်တွေဆောင်ရွက်တဲ့အခါမှာသူရုံမာတွေဝေဖန်ကဲ့ရဲ့တိုက်ခိုက်နှောက်ယှက်တာကိုဂရုမစိုက်နေဟုတ်ပြီလားဒါဘောရောဒါပရမရွှေတေသာသနာမယ်ဆိုတော့ဘုရားကြီးဆုံးပါတယ်ကဲအလုံးလိုက်ဆိုကြည့်ကြောက်ကြောက်လို့ပြေတော့မှာခွေးအောင်တီကိုဂရုမစိုက်ရအပေတန်တရားကြောက်လို့ကုသိုလ်ကောင်းမှုပြုစဉ်မှာသူယုံမာများနှောက်ရှက်ကဲ့ရဲ့တီကိုဂယုမဆိုင်ရာအယံကိုထိရောက်တယ်ဩဝါဒပဲအခုကဲမှာဖရာတရားမလုပ်တော့လဲမလုပ်လို့လုပ်တော့လဲသူတို့ကကဲ့ရဲ့တီအကဲ့ရဲ့လုပ်တဲ့သူရှိလားမရှိဘူးအကဲ့ရဲ့လုပ်တဲ့သူမရှိဘူးဖရာတရားလုပ်တဲ့သူတွေဝေဖန်နေတဲ့သူတွေလောကမှာတပုံကြီးနော်တိုက်ခိုက်နေတဲ့သူတွေတပုံကြီးနော်သူတို့ဘာတွေကုသိုလ်ကောင်းမှုပြုတော့လည်းကအကုသိုလ်ကြံပန်ယူတဲ့သူတွေအမေတ္တနာဇာကောင်းတယ်သူတို့ဘာကုသိုလ်ကောင်းမှုပြုတော့ပိတ်ပင်နှောက်ရှက်တိုက်ခိုက်တဲ့သူတွေဒီပိတ်တာဖြစ်ရင်တော့မတော်လို့မခေါ်နိုင်တဲ့ဘဝရောက်တယ်လေငရဲပြီကြောက်ပိတ်တာဘဝရောက်ရင်တော့ဗာတဲ့လို့တော်လို့မခေါ်နိုင်တဲ့ဘဝတချို့ပိတ်တာတွေအမြဘလောက်ဘူးတော်လို့မခေါ်နိုင်ဘူးတော်လို့မခေါ်နိုင်တော့ပိတ်တာဘဝမကြွတော့သူတို့အပြည့်ရှိသူတွေခံရအောင်အယံကြောက်ကြတော့နော်သူတော်ဘကုသိုလ်ကောင်းမှုပြုတာတွေကိုနှောက်ယှက်တဲ့ပိတ်ပင်နဲ့ကိုယ်တိုင်ကုသိုလ်မပြုနိုင်ရင်အသာနဲ့သူတော်ဘကုသိုလ်ပြုတာကိုမကဲ့ရမိစေနဲ့မနှောက်ယှက်မိစေနဲ့မတိုက်ခိုက်မိစေနဲ့မစွတ်စွဲမိစေနဲ့မဝေဖန်မိစေနဲ့ဟုတ်ပြီလားဗျာဘုန်းကြီးကတရားဟောတယ်ဆိုတာဗလိုင်းဟောတာမဟုတ်အကြောင်းရှိလို့ဟောနေတာဗျာနော်အကြောင်းရှိလို့ဟောနေတာဒါလောကတဘာဝနော်အကြောင်းရှိလို့ဟောတယ်ဆိုကိုယ့်ကိုယ်သုံးသက်ကြပါနော်ကုသိုလ်ကောင်းမှုပြုတဲ့ကဒီကတရားနာပြတဲ့ကုသိုလ်တွေပြုတဲ့ကတာဓုခေါ်တဲ့လူတိုင်းလူတိုင်းတာဓုခေါ်ရလားဆိုတော့မခေါ်ဘူးတချို့လူတွေနော်ကိုကုသိုလ်ပြုတဲ့ပို့တွေလိုက်မတည်ရင်တော့မလိုက်နော်လိုက်လည်းမလုပ်ဘူးတာဓုတွေဝင်မခေါ်တဲ့လူတွေအများကြီးပဲတချို့လိုက်တာဓုခေါ်ရတာမကောင်းတတ်လို့နော်ဒီလိုမျိုးတွေအများကြီးကဲအဲ့ဟာကိစ္စမရှိဘူးတချို့ကဝေဖန်သေးတာအတင်းပြောခံရသေးတာနော်အဲ့ကြောင့်လောကမှာဂျူးဆိုင်မနေနဲ့နော်ကိုလုံးစားရှိရကိုလုံးကြကဲဟုတ်ပြီဗျာဘုန်းကြီးတရားလည်းရှိသွားပြီအဲ့ဒီတော့အာရုံသာဒီကဓမ္မအပေါင်းတရားနာပြတဲ့ပေါင်းသူတော်ကောင်းသူမြတ်လောင်းများကိုမိဝဲစိတ်ကြရကျွနဲ့အောင်သူတော်ကောင်းတို့ရဲ့အဆုံးအမကိုလိုက်နာချင်းချံပါသူတော်ကောင်းတို့ရဲ့အဆုံးအမစီတရားနာယုံနဲ့မရဘူးလက်တွေ့လိုက်နာချင်းချံပါကောင်းကျိုးဖြစ်တော်မှာဖြစ်တယ်အဲဒီတော့သူတော်ကောင်းတို့ရဲ့အဆုံးအမဘုရားရဟန္တာအရိယာသူတော်စင်တွေရဲ့အဆုံးအမကိုလက်တွေ့လိုက်နာချင်းချံ၍မိမိတို့ရဲ့နေ့စဉ်ဘဝမှာလိုက်နာချင်းချံအထောက်ကဘုသူတွေတရားပြပြကိုမပြက်စီပဲနဲ့တရားတို့တရားမြတ်တိမြင်နိုင်ကြတော့လောကီလောကကောင်းကျိုးစီးပွားများစွာတိုးပွားပြည့်စုံအောင်မြင်ကြတော့သာသနာ့အကျိုးလောကအကျိုးတို့၏ဆောင်ရွက်နိုင်ကြတော့မြတ်ဗုဒ္ဓရည်ရည်ရသောသမီးတော်များသူတော်စင်သူတော်ကောင်းများဖြစ်နိုင်ကြပါစေကုန်တည်း